အပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဘုရားယရနာဘုရားယရနာအင်္ဂါယရနာဒီဟူသောယရနာမြတ်သုံးပါတို့နှင့်မိဘဆရာသမားတို့အားယူသိမြတ်နိုးလက်ဆုံးမိုး၍ရှိခိုးပူဇော်ပူမြော်ဆောယရနာတရားယရနာသံဃာယရနာဆရာသမားတို့အားယုသိမြန်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ဘူးမြော်မှန်းလျက်ကတော့ကြာရသောပူဇွန်တဗနာမစေရနာတရာပညာဝိရိယတို့ကြောင့်အန္တရကသိမိကသိကြောင့်ညခသိပြပါရခသိတို့မှအခါခသိကင်းငင်လွင့်ပြောက်မကြမရောက်ကြဂုံသီသာဖြစ်၍မိမိတို့အလိုရှိရာတောင့်တအပ်သောမောမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခသိင်ခင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသင်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ भगवाडो अरादो तम्मा तम्बुद्धत्त Gisami, Tamandrana Gisami, Tangandrana Gisami.ဒုတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံဘိဓမ္မံတရဏံကိစ္ဆာမိဒုတိယံဘိသံဃံတရဏံကိစ္ဆာမိတတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိတတိယံဘိဓမ္မံတရဏံကိစ္ဆာမိတတိယံဘိသံဃံတရဏံကိစ္ဆာမိတတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိတတိယံဘိဓမ္မံတရဏံကိစ္ဆာမိတတိယံဘိသံဃံတရဏံကိစ္ဆာမိဒ
Saranagamanam paribhounam Panadi bada viram nitekha badan tamariyami Adina dana viram nitekha badan tamariyami Abhyama sariya viram nitekha badan tamariyami Mudawara viram nitekha badan tamariyami Turameraya mitabhamara dana viram nitekha badan tamariyami Vikala bhojana viram nitekha badan tamariyami Nisa, Gita, Vadita, Viduga, Dadana, Malaganda, Vilipana, Dharana, Mandana, Vibhudana, Dana, Viramni, Tekabhadanta, Mariyami, Osadiyana Mahadiyana Viram Nitekha Badanta Mariyami Sivitam Saza Manobi Tekha Varaham Nasa Zami Sivitam Adeku Saza Manobi Sonya Nyadoli Tekha Brahaṁ Tila Tekha Bhūdhaṁ Nyakū Nasa Zāmi Masondo Bhābhiyā Idāme Bhūnyam Adhavakhyam Vahāṁ Hodu Idāme Bhūnyā Bhāgāṁ Tavadadhanam Dema Pidharane Nathadhingadamanagadam Ubodhata Paramada Dilandhalugangadava Dhamma Abhamade Nathambadita Mogong Tawaga Nwewe Yogi Durozen Bauno Khamya Mula Nephya Sambho Lengago Ninya Phyabhya Yusho Buzo Jabazo Khamya Mula Nebhya Isha Nekhu Lekhu Eva Imas Nekha Lekhu Nyani Toma Esra Nelya Mula Kuto Wani Kala Tomya Shinya Nese Ishi Dwekhu Elwe Jemma Ishi ကုန်တော်အနန္တနဘိသောနမုသောရှင်နောမြတ်ဗျာဘနာယုကျလက်ဆုံမွေရွှေရှိကိုကိုက်ပြီးဘုရားသားတော်ကြီးအစီဖြစ်သွားတော်မူသောခြေသူတော်ရှင်အက္ကမဘန္တိတမဟုတ်ဇာတော်ဘုရားကြီး၏ခြေသူတော်ကုန်တော်ညာတော်ကိုအမြဲထားဝရဥဒိမ္မာတာပြီးဇာတော်ဘုရားကြီးမှပိဋကတ်သုံးပုံကိုမွေနောက်ကြောင့်အနေသားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းဟာဘုရားအဘောကြ သုမဟောကြားတော်ရမူတဲ့ဥပန္နေတ္တအတိုင်းဘုန်းကြီးတို့လေ့လာကြတော့ကျိုးသာတော်တော့ညာရောက်တော့ကိုတရားဓမ္မတွေအခြေသိပြုသွားပါမယ်။မာတိမုတ်ချတရားမိသုံးပေါ်ပွားကြပါ။မာတိမုတ်ချတရားမိအစေမိုင်းသာလူတော်သည် Adi Mujadiyami, Shemaina Ludodi, Adi
ေမုမိညာဥမတော်တော်မြေကေတေမုမိညာဥရတရားလေးတဲ့အချင်းရှိခိုက်သားကြရအောင်ဒီနေ့1389ခုနှစ်ပြာသူလာပြီးရောသက်လေးရက်နေ့28ညတိုင်းနဲ့ကျင်းပါတဲ့မဂ္ဂဝိပဿနာတရားစကားပွဲရလေ14ရက်မြောက်လာတဲ့နေ့ညပိုင်းတရားပွဲတစ်ဝက်ကျိုးလာပါပြီတော်တော်လေးခရီးတွင်လာပါပြီမိမိတို့ကြားဘူးနေကြပါပဲဟိုဒုံလဘတရား5မျိုးနည်းနည်းပြန်နားထောင်ကြည့်သမ်းပါမနုဿတဘဝဒုံလဘဗုဒ္ဓဘာသာဒုံလဘသရာတံပတ္တိဘဝဒုံလဘပပ္ပတိတဘဝဒုံလဘတတ္တမသဝနာဒုံလဘဒုံလဘဆိုတော့လွန်သွားလွန်သွားရခဲ့တာကိုဒုံလဘလို့အောင်မိထားပါတာမန်လေးခဲနာမှုလွန်အလွန်လွန်ကြုံကြုံခဲရနာခုမနုဿတဘဝဒုံလဘဆိုဘုရားကိုယ်တော်မြတ်ကြီးကမြတ်မပြီးအတ္တင်လူပြီးကအတ္တင်အသွားခြင်းသာထိပါရှိတယ်လူဘဝရဖို့တိတဲ့ဘုခဲရနေလို့ဆိုထားတာကိုအဲ့တော့မြတ်မပြီးမဝေးနေပါဆိုတဲ့ဟိုဘယ်ဘယ်ဟိုလက်ချောင်းမှာအတ္တချောင်းကညာဘက်လက်ချောင်းအတ္တချောင်းကတော့ထိုးကြည့်သားမှာအသွားခြင်းတိဖို့အမတန်ခဲရင်တာအဲ့တော့အဲ့ဒီတဲ့ဘိုးတော့ခဲရင်တာနောက်ကလေကံတဘိုးဆိုဥပမာတွေဘုရားခဲရင်လိုက်တာတွေတလူတွေပြထားတာနောက်တကလက်သေးပေါ်မြေမုံလေးတင်းပြီးကလာငိုင်းချစ်သားရဟန်းများတို့တဲ့ငါဘုရားလက်သေးပေါ်မှာတင်းထားတဲ့မြေမုံပမာဏနဲ့မာဘူရီမြေကြီးတို့မှာရှိတဲ့မြေမုံပမာဏဘုရားများမလဲတဲ့ခင်ဗျားတို့ဖြေကြည့်ပေါ့မနိုင်သာတော့ဘူးဒီဥပမာတိုင်းပဲတဲ့တတ္တဝါတွေသင်ရှင်းတာတိတိနေမြသင်ကြည်ပြည့်စည်နေကြတာအဲ့တော့လူဘဝတောင်းတင်တဲ့ပုဂ္ဂိုလ်ကငါဘုရားလက်သေးဘောတင်းနဲ့မြေမှုပမာဏတော့ပဲရှိသေးတယ်အပယ်လေးပါကြာသွားတဲ့အရေးအတွက်တွေကမဟာပရိမြေကြီးတို့နဲ့အမျှသူပဲဒါအများတွေဟောတာကိုတယောက်အတွက်ပြန်မလို့သင်ရှင်းကြည်စဉ်းစားကြည်ငါဒီအနမနဲ့ကသံသရာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့တယ်နာလူဘဝနတ်ဘဝဗြဟ္မာဘဝသုခတိဘဝများဘယ်နှကြိမ်ဘယ်နှခါနဲ့ရာဘူးတည်းလို့သိကျင်ရင်ကိုယ့်တဲ့တဲ့ပေါ်မြင်မုန်းလေးတင်ကြည့်လိုက်ဒီပမာဏတာမပုံနိုင်ဘူးငါစီအပယ်လေးပါးမှာဘဝပေါင်းဘလောက်နေဘူးလို့သိဘူးပါလိမ့်မယ်လို့သိကျင်မာဘူးရီမြင်ကြီးငုံကြည့်လိုက်ဒါတော့ရခဲ့တာအဲ့တော့လူပြည်လူဝသရကအမနာမြင့်မြတ်တာသုံးတဲ့ပုံမှာလူလောကနာလောကဗြဟ္မာလောကတွေမှာလူလောကကိုပဲဘုရားကိုယ်တော်မြတ်မနုဿတ္တဘဝဒုံလဘလို့ခေါ်တာဒါလည်းဟိုသူတော်ကလူကဂျိုးပန်းမှုအခွင့်သာတဲ့ဘဝမှုမနုဿတ္တဘဝဒုံဘဝလို့ခေါ်ထားတာစီးစိန်တွင်ဟောထားတာမဟုတ်ဘူးစီးစိန်တွင်ဟောကြသလားဆိုလို့ချင်းလူစီးစိန်ထဲမှာလေကျွန်းစင်းနဲ့ဆက်ကြမယ်စီးစိန်ဒါတန်းကုန်ကန်းကုန်ပဲသူတို့လေကျွန်းစင်းဆက်ကြမယ်စီးစိန်ဒီပင်နဲ့ကာမောဆရနတ်ပြည်ချောက်တဲ့အောက်ဆုံးနတ်ပြည်ဖြစ်တဲ့သုတ္တမာတဲ့သုတ္တမာတဲ့နတ်တို့စီးစိန်နဲ့သာလဲအပုံတသိမ့်မလို့တပုံတော်မမီသေးဘူးဆိုပဲစီးစိန်တွင်တာဒုံဘဝဆိုကြသလားနဲ့ဒီဝတ္တတဒုံလောကလို့ဘုရားတွေဟောပေးမှာပေါ့ဖေဖျားမှာမဟုတ်ဘူးနောက်ကနတ်စည်းစင်းနဲ့မြမစည်းစင်းကပူပြီးကြလေကြီးကျယ်တယ်မြမတတဒုံလောကလို့ဟောပေးမှာပေါ့မဟုတ်ဘူးမနုဿတဘဝဒုံလောကဟောတာလူဘဝမှာသူတော်ကဖြစ်ပေါ့ခွင့်သားလားဒီလိုမေးတာပါဒါမို့လူသားကမှဘုရားဖြစ်နေတာလူသားကမှအဲသူတော်ကဖြစ်ပေါ့ခွင့်သားလားဒါမို့ခင်ဗျအချိန်ကောင်းအခါကောင်းအခွင့်ကောင်းကိုလက်လွတ်မခံကြသေးနဲ့လက်လွတ်မခံလိုက်ကြနဲ့တယ်လို့နားလည်ထားပါအဲ့တော့ရတဲ့တဲ့ဘဝလေးကအမနာကောင်းတာနောက်ကကြုံရတဲ့တာနာလည်းအမနာကောင်းတာနောက်ကရတဲ့တဲ့အာထုံနေရတဲ့ဝိပဿနာအာထုံကအခွင့်ရေးကြလေဘယ်တော့မှမကြုံဘူးတဲ့အခွင့်ရေးကြီးတယ်လို့မေးထားပါအဲ့တော့နောက်ကဘုဒ္ဓဘာသာဒုံလမလူပြည့်လူဘရခဲ့တဲ့ဘုရားတစုပွဲမွားပူပြီးကလာခဲနေအလုံးလုံးပူပြီးကလာခဲနေဘာရောလူတင်ရှင်လူတင်ရှင်တော့မှဘုရားတစုဖြစ်လာအောင်ကျူးစားရတဲ့ယောက်ျားကောင်းအာသာနေတယောက်ပေါ်ဘုရားလိုလွယ်တာမလွယ်မှမလွယ်ပဲကိုစဉ်းစားကြည့်တာဘုရားကိုယ်တော်မြတ်ကြီးဟိုခွန်တော်ဘုရားဝါဆိုပြီးဒီကလာတာဝန်သာနတ်ပြည်ကသင်္ကသနဂိုလေကားဟိုလေကားတိုင်ခြေရင်ကိုစောင်းနှမ်းသွင်းနေဆင်းလာတကအလဲရဗရမ ्या စောင်းနှမ်းကမြတ်စွာဘုရားအဲ့တော့လက်ရဘက်ကရွှေစောင်းနှမ်းကနတ်တည်နတ်တွေဆိုတော့မှတရားမင်းရဲ့ဝိသေရကိသိညာကမှုတ်လို့ပူဇော်လာလိုက်တာပင်စသိကနာသကဘိလူဝနတ်သောညတီးလို့သူ့ရမနာမင်းကတာမီးရနေမြခရာဟုရကပူဇော်လို့ဒီလိုတွေကိုလက်ဝဲဘက်ကငွေဆောင်ကမြမာတွေထီပြူးနဲ့မိုးလို့အဲ့တော့တလောက်ချောတယ်လှတယ်နတ်တွေမြမာတွေကြောင့်ဘုရားကိုယ်ရမကြရုံတော်၆ဆိုကွန်မြူပြီကလားအလျားနေပြီကလားတက်တရီရှိလိုက်တာဆင်းလာလိုက်တာအဲ့ဒီမှာစောင့်ပြီးကလားဖ
ผู้เหมียวนี่จะไปได้จะต้องเงินได้60,000 บาทแล้วพี่ดิสุราโกต้องนี่จะ60,000บาทเตยุสนาโกเส้นน่ะแม่งกวยน้องๆเลยด้วยจีตะลอกไปได้จีเจ๊ยดูล่ะเน่ดาบ่กูเจ๊นี่บะมาบีดูอยู่หรอกบ่กูเออพะยาเนี่ยจัดติเปาะมาเปียนหรอกจัดติเนี่ยฉีลงอาจินดอกไอ้คําว่าพะยาอาจะไปก็เลยพะยาสุบ่ปานะบ่กูเตี่ยวมาไม่ฉีบูซุเว้ตุ๊ดะซ้อมอัญญาพะยาสุบ่าเนี่ยแต่ก็บะเนี่ยอัญญาพะยาเพ็ดเดพะยาอ่องเพ็ดเดโล ละกาดินจันเนี่ยหลุจ้าปูโหลแลตะหลอกแค่ยินน่ะตะลงไม่ทาบ่าดาวหมดลุผีลุวายาแก่ดาแค่น่ะมันเนี่ยตู้โซไอ้ลุผีลุวายาบ่ตะกูโลกะโตมามาพะยาตะสุบ่มาปูแค่ยินเนี่ยดิโลน้าเลยทาบ่านอกกะดีเดปูแค่น่ะกะพะยาปู่ยังกาละมาพะยาตะเบ้ต้ามีพี่เนี่ยจုံใจบ่ปูพุทธะกะแค่ยินเนี่ยกูอาลงแค่มาดิปี่ตรงนี่จะบ่าบีพุ่นโหลแค่มาดิตะตวยอกุนลุไอ้ขุนยิงเนี่ยปี่ตรงนี่จะบ่าบี นรกกะตระตัปปัตติภาวะดုံลบะဆိုရဏသုံးမှာလက်အကျွင့်မထချွင့်ကြမဲ့ယုံကြည်တာဖယားကသလိုဆုံးမှာသလိုအကျွင့်မဲ့ယုံကြည်တာဘာမှစောရကမတက်တော့ဘူးတန်တရားမရှိတော့ဘူးသလိုနားလေတာပါနောက်တစ်ခါတိတယ်မှာမြအကုန်အကျွင့်ကြအကုန်စင်းတိတော်မူတယ်တတ်မိနေညာတော်ယူတယ်ယုံကြည်တာသလိုယုံကြည်မှုအပြည့်ရှိတဲ့ပုဂ္ဂိုလ်ဒီတတ်မိနေညာတော်အစီနဲ့တရားတွေလာပြီကလာတောက်သုံးကြတဲ့ဘွဲပဲ သူတို့နားလေသာပါနောက်တစ်ခါပပ္ပစီကြပါဘောဒုံလပါဆိုတာကယဟန်ဖြစ်လူ့ရောယဟန်ဖြစ်လက်ရခဲ့တယ်ဆိုတာဘုန်းကြီးတို့ကရုံးတုံသင်္ကန်းဝတ္တာတာကိုဆိုတာမဟုတ်ပါဘူးဟိုမှာဘောဓိမြတ်ဆရာတော်ကတော့တန်တရာကိုနယ်ပယ်တွင်းကအကျွတ်လို့အထုတ်တဲ့ပုဂ္ဂိုလ်မျိုးကိုဆိုတာပြရတယ်ခမကျွတ်တို့လူဟိုယဟန်ခန္ဓာတဲ့ယဟန်မျိုးကိုဆိုတာမဟုတ်ဘူးတဲ့သူတို့ကိုအဲ့တော့ဝိတုကအတွင်းက
င်တာမဟုတ်ဘူးဘယ်လိုတရားမျိုးနာကြမလဲနာကြဖို့ခဲမလဲသစ္စာတရားမျိုးနာကြဖို့အမှန်တန်ခဲရင်လေးချင်းဒါနာတရားသီလတရားသမထတရားတွေကဖះမပွင့်လည်းရှိတဲ့မျိုးတွေဖះပွင့်လည်းရှိတဲ့မျိုးတွေဒီကဘာမှမဟုတ်ကဘာတိုင်းရှိတယ်စက်ကြဝဠာတိုင်းရှိတယ်ဘာကြောင့်စက်ကြဝဠာတိုင်းစက်ကြဝဠာတိုင်းမှာလူနဲ့တွေပြန်မှာလူတွေနဲ့တွေပြန်မှာတွေကရှိတဲ့မြဲကိုအဲရှိတဲ့မြဲဆိုတော့ဒီလူတွေနဲ့တွေပြန်မှာလည်းတစ်ခေါက်ပေါက်တွေမှာမဟုတ်တာပဲဒါနသီလအကြောင်းပေးမှာလူနဲ့မြဲလူဘဝနတ်ဘဝမရနိုင်ဘူးပေါ့တပ္ပထဘာဝနာအကြောင်းပေးပြီးဆိုလဲဗျာမပြည့်ပြည့်ဘဝဗျာမပြည့်ပြည့်မဘဝမရောက်နိုင်ဘူးပေါ့ပြီးဒါနသီလသမထာတွေကတရားတွေကဖះမပွင့်လည်းရှိတဲ့မျိုးတွေအဲတော့ဖះပွင့်မှသီးသန့်ပေါ်လာဒီသစ္စာတရားဒီပဋ္ဌာန်းတရားဒီပဋိသင်္ခမတရားသူတို့နားလည်သားပါအဲဖះမပွင့်ကြရင်လေးသံတော့မကြားရဘူးခုမိမိတို့လေးသံမြမကတက်ဝိုင်းနာကြဝင်ရညပါပြီအဲဒီလုံးလပါတရား၅မျိုးကဖះကိုယ်တော်မြတ်ကြီးကတခြားသောတရားတွေကအကြောင်းပေါ်မှသော်လည်းကောင်းအမေးများရှိမှသော်လည်းကောင်းကျွန်းတော်ဝင်မပုဂ္ဂိုလ်မျိုးမြင်တော်မူမှသော်လည်းကောင်းဟောကြဆုံးမလားဒီလုံးလပါတရား၅ပါးကြနေ့တိုင်းဟောတာတရားမပြဟောတာ45ပါးပါလို့နေတိုင်းဟောတာဘာဖြစ်လို့နေတဲ့ဟောလဲအရေးတကအရေးကြီးလုံးလို့ကို့ဘွားလေးရော့ရော့လေးပေါ့ပေါ့လေးခင်ဗျားတို့ကအောက်မေ့ထားကြမစိုးလို့နေတိုင်းဟောတော်မူတာအဲ့တော့ဆုံးကံပြန်လာလို့ခြေစေးအိမ်မှာခြေတော်စေးရင်လို့ခြေတော်စေးရင်နဲ့ယဟန်နဲ့သူနားဝိုင်းလာပြီဆိုလို့ဘုရားဒီတုံလွာတရား၅မျိုးဟောတာပဲနေတိုင်းဟောတာတရားမပြဟောတာဘလို့ဝိညာဉ်ကြီးတယ်လေပေါ့အဲ့တော့မိမိတို့ဘုံမှာပါရမီကဒီ၅မျိုးကအကုန်လုံးပြည့်စုံဆုံးသင့်နေကြပြီ။တာမန်ပုဂ္ဂိုလ်တွေမလို့မအောင်မိထားကြပါနဲ့။အမှန်တန်ကြုံရခဲ့တဲ့၅မျိုးလာပြီကလား။ခုမိမိတို့ပြုတ်ခဲ့သည့်အကြောင်းအားလို့လာပြည့်စုံနေကြတာ။ဒါတာမန်လေးငါတို့တွေကြုံရရလေးချင်းလို့မအောင်မိနဲ့။ဘဝဘဝတန်ကြာတော့ငါဖြည့်စည်းဖို့ရပါရမီကုသိုလ်ထူးရောက်။ဒီလိုအကြောင်းကောင်းတွေလာပြီကလားပြည့်စုံညီညွတ်နေကြတာ။ဒုလူလေးကိုယ်ကိုသဘောပေါက်ထားပါအဲ့တော့လက်ရှိဘွားလေးကဘာနဲ့မှမလဲနိုင်တဲ့ဘွားလေးအပယ်လေးပါးနဲ့သင်္ကန်းရှေးခန်းပြလမ်းကျိုးစားရင်အလွယ်တကူနဲ့ဖြစ်နိုင်တာပဲ။ဦးနာတိလို့နှစ်ဘောင်းသောကအရောက်ကြွလမ်းညနေဆိုလဲကျိုးစားရင်အကျိုးစားအထုံးနဲ့ဖြစ်နိုင်တာပဲ။ဘဝဗရိသပိရထားတဲ့ဘောပဲ။ပါမန်ရထားတော့ဘဝဗရိသပိရထားတာ။ကိုလူချင်းနဲ့အကောင်းမှန်များသုလမှန်များအကုန်လုံးပြည့်စုံနေတဲ့ဘဝဒီလိုနားလည်ထားပါ။အဲ့တော့ဒါတွေကခင်ဗျားတို့ဒီဒုံလပါတရား၅မျိုးကဘယ်အမေရိကန်တတိပြည်သူနိုင်ငံတည်းလေဘယ်အရာရင်နာတတိပြည်သူနိုင်ငံတည်းခမ ्या ကျူတို့မှာလာပြည်သူနေကြတာတဲ့မဘုရားကိုယ်တော်မြတ်ကြပြည်သူချင်း၅မျိုးတို့ဆိုတော့ဒီခရင်ချင်း၅မျိုးပြည်သူချင်း၅မျိုးပဲပြောကြပါသော
Di bogo ni ku, mana tu dah bawa, dong bawa luka dah lah. Ni ni bawa lubang apa bawa ni ane, mana tu dah bawa, dong bawa luka ramu luka ramu ramu. Tuh nak ni apa, tuh orang cerita dah bunga bawa ni, bido muka lah. Tuh orang dia sedih ni, na jago ni ane, jangan ni jadi. Tuh orang orang ni ada, ku dah meniye ye, mana tu dah bawa, dong bawa luka ramu ramu. Di cekak bido ni jadi, babi, nak dekah, bodo bawa dong bawa le, kan orang piat tu dah. Perihal ni bila muda ni apa le? Ni anak piye bang si tahun ni orang pun cuma kecoh dan ada. Hu kena jodoh jodoh. Jiwa si mukul si anak piye? Jiwa jamu. Anak yang jiwa tu ni, ubah ni dah muncang takalu. Pinya jenuh tahu suri, tahu suri ada ubah mah dah me. Labi kalah tua ini ni anak piye ya semua dehu. Eh, naja bro, atuh kau jangan jara. Telu nari thapa. Nalaga teratam badi bawa dong lu bale. Pada ada na biru na bogo limu, lepas tu orang usah kena baca mah. Tiada ada na biru na bogo labi gal, tu orang usah di susung jara. Tahu na le raba, na leka jodoh mew adun jara bogo itu, caw jamu mima mu, aku lupa piti dada itu, amit raba. Tahu biasa kata kata bungai ya piaga gula mew piaga gula mew itu, pegu pegu tu, pelu pegu bogo mew kawal le piaga tu, cuma nak kena gua meni dua dulu adun na bogo pegu lu kore de. Kami ada kumpulan jadi be. Nampaklah ujaran itu mabalalah. Ia memang ujaran di nama pelanggara. Kudu kamu cubu le tu raga. Tangi dah permata tangga tu raga. Siapa jadi dia mima jadi toda bandi tuan. Tapi permata tangga apa tuan? Tengah udah nampak saibu. Tuh nak deh raba. Ero toda bandi tuan. Ria sekarang dalam bayi. Pudusan kerja lama udah tu. Ia memang di nama pelanggara apa tuan? Tangan luar dah cuma ni lepas tapi, jauh jauh mai mai lor, macam kau jauh, dah dua dah bani, aku lu, pikul lu, korai tapi, permata tangan sini ni bawang tapi, terlu nak ada apa, nak ada permata tuan, adi dong lepas, kena ada dong lepas, longa luar kena adi dong lepas, pedia mula, tisah dia mula, nak jago jangan jauh tapi, turu jaja di ni macam ada bunga ngah. Petang dia tu, amna na jaga dia. Petang dia tau di, tapi apa ni yang jauh dia? Na jaga dia dia babi. Tuh lo bogo ni mah, tuh lo kau macam siapa lo bogo? Di dah nama, nampak belo bogo ni mah, tuh lo kau macam siapa ni? Tuh lo amit apa? Tapi ngaruh dia tu, tuh lo kau macam lo, tuh lo kau macam dia, bunga baru ni, biru ni jalo. Tuh lo kau sedih mah, na jaga dia ni deh. Tuh lo kau dia amit na jaga dia dia babi. Kau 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 macam show show dia tu macam dia apa ni? Kurang tambah jadi apa? Lokal ni macam apa? Kurang minyak dia apa? Macam apa? Pasal apa punya? Kemarin dia minyak biasa, minyak biasa macam bau. Sekarang ni dah, oh, jual apa? Si tahu dia apa? Minyak tahu ni tahu ni apa? Minyak tu ada bahaya. Macam ini, lupa itu, dia itu, dunia lo, dunia lo. Si kuku ada tu lah. Lama siapa ni apa? Macam apa lah? Ni dia juga macam, jauh apa? Pagi ni apa? Logik lupa ni, langsung ni apa? Macam apa lah? Bebu. Si kuku tu dia kong ni. Tuh bang biar lah, tuh orang dia orang naja atuh ni jadi, tuh orang alang ni ada, dua kali ni, tapi juga juga, sih kau gay budoh jen kan ni lo, sih kau gay budoh ni jom ada macam ibu, tapi toda bahari tu zaman ni, sih kau gay budoh jen kan ni deh mah, kau dia bawa ni jah bawa la, tiada ni macam ni, cakap siapa macam la, tapi lu ni tu bawa sama, oh bukan, kami ada lu jen tu mah, tak cuci gol lah, tahu tu lah. Elo di jadi kebawa luar itu mahu korang aku lu susah ni me, tu tu loba ni susah ni me, mohon ni susah ni me, kampung kawan ni susah ni me, sayang tau ni, tawin tau, muih yui ni susah ni me, mimpi lu jadi orang dia naja ni ni, tu orang dia susah dia naja ni ni, eh, nak apa? Tapi bapa ulas senja senja ni ni, tu orang usah di dunia bawa kiri, tu orang usah di susah ni ni, naja ni le, perang dia naja ni ni. Susah ini jara, tersu tersay tambuah, perahu cipah dulu tu lah, terlu nale thapa, tamu di diang apa kapya guru meja, ni di kore diang kami pin dulu, kena lu, ada di tempat bapak saya jenuh, pian biar biar dulu nale thapa, tapi ia di lili mah kora mau, ni dah kora, terus dia warol di tengah, ni dah kora, pihak pihak kala di tengah ni dah, ni dah kora, perahu ini jitu tempat bapak jawab lo. Tu di ngamu ne, di bida dia mah menyinyoda buku, cuyen jadi dia buku, dia awam mah bahu. Terlulu aku tu bawa bawa apa? Siapa siapa lah? Kepada tamu tu lah jauh no.
hetu pidiyo aramana pidiyo adhipati pidiyo anandara pidiyo tamanandara pidiyo sahadada pidiyo hinyamenya pidiyo nitiya pidiyo upanitiya pidiyo ulisada pidiyo pisadada pidiyo adivana pidiyo kama pidiyo vibhaga pidiyo ahara pidiyo indriya pidiyo dana pidiyo megha pidiyo tamyuddha pidiyo vibhyuddha pidiyo hati pidiyo nadi pidiyo vigata pidiyo avigata pidiyo di နောက်တို့တူကိုမလွဲမချောမတိတ်မဆောင်ဟောနိုင်မဖုံးကြီးမှာကြိုးစားလဲရတာအဲ့တော့ကြဲရမှားရနေလာရတယ်လူတွေအဲ့တော့သာမတ္တဘေမတ္တဖဲနဲ့တော်တော်ကဘာဖြစ်လို့ပဋ္ဌာန်းကိုနံပဋ္ဌာန်းကကိုင်ဟောရတယ်လို့ကိုင်ဟောရမလားလို့လဲခင်ဗျားတို့အဲ့လိုမမြင်ရဘူးအဲ့တော့ဆိုလိုတော့ကဒီပြိတ္တမတရားနားလေတဲ့အကျိုးကျေးဇူးတွေနားလေသဘောပေါက်သိကျင်တာပါ ဒီပြိတ္တမတရားညာမရှိပါဘူးရှင်ဒီပဋ္ဌာန်းတရားနားလေဖို့မပြောနဲ့ရှိစားမိဖို့တောင်အကြောင်းမရှိဘူးတပြည့်ခုလို့ရှိစားမိဖို့မှာကနားလေတဲ့အဆင့်တရားငါတို့တွေအဆင့်မြင့်လာတာဒီပြိတ္တမတရားနားလေညာစွာကြီးလို့သဘောပေါက်တာပါအမနီကနေတရားပြည့်စုံကြောက်လာပြီနော်အညာမညာပြည့်စုံဖုံးညာအထူးကျေချက်တာတိတ်မရှိလို့မချက်ခဲ့ပြန်တယ်မနေ့ကနေတရားပြည့်စုံတတ်မလို့မပြောခဲ့တာအဲ့ဒါလေးပြန်မလို့ဆက်ကြအောင်လို့ နေတရားပိသယောတိသတ္တရောခန္ဓာအရူပိနောအညာမညာနေတရားပိသေနာပိသယောသတ္တရောမဟာဘူတာအညာမညာနေတရားပိသေနာပိသယောအောက်ကံဒိဋ္ဌိနေနာမရူပံအညာမညာနေတရားပိသေနာပိသယောသိဒ္ဓစေတသိကဓမ္မစေတသမုဒ္ဒနာရူပနာနေတရားပိသေနာပိသယောမဟာဘူတာဥပါရာရူပနာနေတရားပိသေနာပိသယောသက္ခာယရဏံသက္ကုဝိညာဏဓာတုယာတံသာမိရိကနိသဓမ္မနာ နေတရားပိသေနာပိသယောသောဒါယရဏံသောဒဝိညာဏဓာတုယာတံသာမိရိကနိသဓမ္မနာနေတရားပိသေနာပိသယောဂါနာယရဏဂါနဝိညာဏဓာတုယာတံသာမိရိကနိသဓမ္မနာနေတရားပိသေနာပိသယောသီဝါယရဏသီဝဝိညာဏဓာတုယာတံသာမိရိကနိသဓမ္မနာနေတရားပိသေနာပိသယောကာယယရဏကာယဝိညာဏဓာတုယာတံသာမိရိကနိသဓမ္မနာနေတရားပိသေနာပိသယောယံရူပံနေတာယမနောဓာတုသာ မနောဝိညာဏဓာတုသဝတ္တံတိတံရူပမနောဓာတုယသမနောဝိညာဏဓာတုယသတံသာမိရိကနိသဓမ္မနာနေတရားပိသေနာပိသယောဒါသူနေတိသာအကုန်ပဲဒါလေးလေးဘုန်းကြီးပြိမာကြွားတော့ငါဟိုလေးကျုံစီမီဘုရားသွားဘူးတဲ့ညတော့ငါတက္ကမလေးတောက်ရွတ်ဖတ်ပူသောနေလိုက်တာជីညူဘောကောင်းလိုက်တာဟောအတိပဲတည်ရင်ပူပြီးတော့ကျေးဇူးများပေးမှာပဲလို့အောက်မေးခဲ့တယ် တို့တော့များများတော့မတိပဲနဲ့နှုတ်တဲ့အာကုံဆောင်ပြီးကယွတ်နေရတာများတယ်ခမရတို့ခုကြတော့အတိပဲတည်တည်အဲ့တော့မမေးလို့မလျော့တာမှတ်ထားကြပြီတော့ဒါတွေကခန္ဓာဖြစ်စဉ်တွေအဲ့တော့ပဋ္ဌာန်းနဲ့ဆက်မြို့လို့ရတဲ့ခန္ဓာကြီးအကြောင်းပေါင်းကံစေကူရာတာကြောင့်တရား၄ပါးကလည်းထောက်ပံ့ထားတယ်ဒီပဋ္ဌာန်းနဲ့ဆက်၄ပြည့်စီတော့၂၄ပါးသာအကြောင်းနဲ့လည်းထောက်ပံ့ထားတယ်ဒီလိုနားလည်ထားပါအကြောင်းပေါင်
ံပြေကုံသောခန္ဓာဝိရဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနာမ်ခန္ဓာ၄ပါးတို့သည်အညာမညာအချင်းချင်းနေတရားပြည့်စင်နာမိယတရားနေတရားပြည့်စင်တတ်သည်ဖြင့်ပြည်သောဥပါကရောကျေးဇူးပြုနေတော်သည်ဖြစ်နေတရားပြည့်စင်ပြည့်စည်စွာမိယတရားသဘောမျိုးနဲ့ကျေးဇူးပြုတာကိုနေတရားပြည့်စည်လောင်းမိထားပါမနေ့ကပြောခဲ့တဲ့မဟာဘူရိမြေကြီးသည်အဲ့တော့တစ်ပင်တော့တော်တော်မိယတရားဖြစ်နေကျေးဇူးပြုနေသည်ကကျေးဇူးပြုနေပြီတကယ်ဆိုအဲ့ဒါဥပမာနောက်တော့သတ္တရမဟာဗုဒ္ဓအညာမညာနေတရားပိသိနာပိသောသတ္တရမဟာဗုဒ္ဓမဟာဘုရုပ်၄ပါးတို့သည်အညာမညာအချင်းချင်းနေတရားပိသိနာမိယတရားနေတရားပိသိယသတ္တိဖြင့်ပိစုံဘာကရောကျေးဇူးပြုနေတော်သည်ဖြစ်အောက်ကံတိတ်ခဏေနာမရူပံအညာမညာနေတရားပိသိနာပိသောအောက်ကံတိတ်ခဏေပင်စာဝကရပရိသနေခန္ဓာ၌နာမရူပံပရိသနေသိစွရနံခန္ဓာနှင့်ထရယဝတ္ထုယုတ်တို့သည်အညာမညာအချင်းချင်းနေတရားပိသိနာမိယတရားနေတရားပိသိယသတ္တိဖြင့်ပိသောဥပါကရောကျေးဇူးပြုနေတော်သည်ဖြစ်
စိတ်ဓာတ်သတိကဓမ္မစိတ်ဓာတ်သမုဒ္ဒနာရူပနာနေတ္တပိစိနာပိသောစိတ်ဓာတ်သတိကဓမ္မနာခာနာတရားလေးပါးတို့သည်စိတ်ဓာတ်စိတ်စီတသိဖြစ်ကုန်သောနာခာနာတရားလေးပါးတို့သည်စိတ်ဓာတ်သမုဒ္ဒနာစိတ်ကြောင့်ဖြစ်ကုန်သောရူပနာစိတ်ဓာတ်ရုပ်ပရိသနိကမ္မဇာယေတုဟာနေတ္တပိစိနာနေတ္တပိစိယနာမိယတရားနေတ္တပိစိယသတိဖြင့်ပိစိုဥပါကာရောကြည်သည်ပြုနေသောတိဖြစ်နောက်တကမဟာဗုဒ္ဓဥပါဒရူပန
dia ni dia bi dia tadi bi dia ubah kalau jadi bi ni tadi bi mabuk di baga ubah dah yo nanti di bagu mia dia bi ni jadi bi bi ni dapat apa ni nak kami ni asyik biasa le sekarang ni nanti gua ni nak adu ya dan kami juga ni dah dah mana ni dia bi dia ni bi dia ada di dalam yang si ni yang no hello ni dia ni seni tu yang babo le di biasa le dah udah biasa le aku ambil dong lawi ni juga no. Di ni meja lo, tempat ini yang aja mengamuk, di ni pintu api le, hello, tempat ini yang aja wa punya, kiri mahu siapa lo piye, semua lo di dekat, kongsi mui nak bela, naja dah dah kaca lo, eh, hujan agak temu di le, di ni temu di le, suzi le jo, tempat ini yang aja mengamuk piye lara, oh piye horong le, tempat ini yang aja mau tahu, piye horong le, tempat ini yang aja wa lo. Kamatakara tamari di, sana tamari di, vipadana tamari di, mega tamari di, phala tamari di. Dhaphyahore tamari di ngāmyo. Tamari ngāmyo di ngāmyo la khamaru. Kamatakara tamari di, kankan yuva yunje, nyangu kamatakara tamari di lukhore. Maka sana tamari di, mimirori, unledi joli di, adobe kala, tamari di trawni ra, dhasa sana tamari di lukhore. Naka shiya pibe naka mene, Kunyan nama, amian macam macam coba mila, atuh nak, acinga, wujudan, tamari doang mila apa, elo, lengan tanya dulu, toda badi deh, toda bandi dulu, toda badi mega tamari di bo, toda badi plat tamari di bo, darok ya hore, tamari di ngamiu, ngamiu leka, mimiu le, tu miu lo, lan, lanze mama, xiao langun ya ni jabi, dulu doang mila apa, elo, cilang ala. Kalau panen yang sholat mana ya mah, mimi tu tunglan juga mah, cakap ni jadi pokuri, terlalu nari raba, kau ni ane ni dia udin jadi ada ka, oh, ni dia boleh ni dia boleh macam, tamari di demiu, nak kau jauh boleh nama lu jauh nama orang lu tidak tamari demiu, dari kan dia ada kerai melu ya bu, nak kau cakap yang jauh boleh macam juli boleh macam tu tamari demiu, eh demiu ah, oh ni dia boleh ni dia boleh macam tu tamari doro, siapa ni ada kerai hebat ni. Di jauh mana boleh jauh nampak orang ber, cawang jauh boleh orang ber, cawang boleh orang ber tu le. Di nampu aja lor. Oh, mukul mukul mah di dalam hole. Sahur tu tu yang amat senang. Nasihat tu yang nasihat dia, nasihat ngah. Aiy tu dia lah. Nasihat tu ni mama bahara. Siapa beri mama mama bahu. Kalau dia na nama songlojin, dari kah kong suzi mibo meluhu. Terlu nari apa? Nada kah? Cawang apa dia tu mau? Cawang apa dia tu mau panah? Tamu paga cang, tamu panaga cju, tujuh ribu lah cang apa perisa cju atau tamu panah, deh perisa dong bazura, cang yang jual lah, pisau bang cang yang pisau bang jual lah, pisau bang perisa semua kanali di bawah we, elakat tamari yang demiu, dah demiu tengkara, boh tengkara dia, cang le tengkara, cju le tengkara, elak bibian dia dah bawa juga cang dia le tengkara, bibian alu cju dia le tengkara, luyeng le tengkara di bo luyeng me. Jangan ada aku orang Taiwan lah ya, tapi tengkar ada banyak orang macam ni, yang suka nan suka, mahorobu, kau dah nak pujian apa boleh, kau ni aku orang tengkar apa? Nampak peramah lah, lewi aku orang apa? Logi mana aku tengkar aja ni, ni jin mahaburi ni jin tengkar, mahami muda muda tengkar, kau kau ni aku kena jiru je, jiru apa leden leden si dong juga, jiru je tengkar, ay jiru je aku kena kau jiru apa kau ni cakap macam ni dia, kau leru je tengkar. Nabi lihat tengkara, jemaah lihat tengkara, aku lu tengkara, tengkara ada, payah ada tengkara, yang ada tengkara, tengkara ada yang mana, ni zaman langsung demi, mimiru lah aku tengkara, wi, jauh-jauh memang lah, binya cara ni, pokok tadi apa, binya lah, dekat sini dia mahu, dekat sini dah, tengkara dia ni, tengkara ada mahu, mahu yang lain, oya, mana yang lain, naya, mesti jemaah nanti jaya, apa lah, macam ni lah, jauhnya, sonya, cintu ni lah, kuya, mungkin ni lah, doya. Teluriya kabelu, kulo mulai kujai mba, kuzir mba kaji de, anada tabori, ada tengkara diari,
ဘာဖြစ်လို့တို့အနာတ္တသဘောတွေကြုံရတယ်လဲသင်္ခါရတရားရထားကြတာကိုဟုတ်လားဒါမှကိုယ်လိုမလိုက်ကိုယ်ကြိုက်မှာပါကိုယ်စင်နဲ့မကပ်ကြီးတဲ့သင်္ခါရတရားကြီးအနိစ္စမှာ तू ကလမ်းဆုံးနေမှာပဲအဲ့ငါးမျိုးကိုသင်ပြခဲ့ပြီဆိုတော့ဘုန်းကြီးပြလို့ရှင်းသွားပြီဘုန်းကြီးပြလို့အသိပြသွားပြီအာရမဏဘိသောတို့ကဟိုကိုကပထမကရှေ့ရောက်နေတယ် तू ကနောက်ကျနေသေးတယ်အခုတော့ညီမြသွားပြီဒါလေးပြောကြလို့နော်အဲ့တော့ခုဒီမှာကျတော့သက်ခာယရဏသက်ကဝိညာဏဓာတုယတန်သာမျိုးတွေကနေသာဓမ္မနာနေသာပိစိနာပိစိယောအာယုံကိုဖျောက်ထားတာနော်အာယုံမြုပ်ထားတာမြုပ်လို့ကအာယုံမြုပ်ကွက်ကိုခမရတော့ဘုရားကိုယ်မြတ်အာယုံမြုပ်ကွက်ဖြစ်နေဟောထားတော့ခမရတို့ကပဋိသေမတရားနားလေချတဲ့ပုဂ္ဂိုလ်တွေဘီမြုပ်ကွက်ကိုဖောက်ထုတ်ပြီးတော့နားလေတာပါသေးရှင်းသွားပြီနော်အဲ့တော့အာယုံနဲ့တော်လာအကြောင်းတက်စင်မှုကိမိကလာမိသနာခန္ဓာမှာပေါ်ရထုံးတာမရှိပဲကိုတော့မို့ဟိုရုပ်ကိုဖြစ်တဲ့ကြောင့်နာမ်ကိုဖြစ်တဲ့ကြောင့်ရှင်းတဲ့အခါကျတော့ရုပ်ကိုဖြစ်တဲ့တော့ကံစိဥဒါရာကြောင့်တရားလေးပါဘောနာမ်ကိုဖြစ်တဲ့ကြောင့်အာယုံထွာတဲ့ယုံတစ်ပါးအကြောင်းတက်ဆိုင်မှုဘောဘလို့နားလည်တာပါဒါမို့အကြောင်းမြင်တော်ဝိသိကစားတင်တယ်အကျိုးတော်မှာပုဂ္ဂိုလ်သက်တော်မပါတာကြောင့်တက်ကတွေပြုတ်တယ်ဘလို့နားလည်တာပါအဲ့တက်ကတွေပြုတ်တဲ့ညံကိုတမာတိတို့ထိုးထားတာဟုတ်ဘူးလားတမာတိညံတမျိုးရာလေးလေးမိမိတို့ဒီမှာသူတော်ကောင်းညာကပို့ပြီးတော့တို့တို့လာလေလေအပယ်လေးပါတဲ့ဝေလာလေလေနှိပ်ပါနဲ့မိလာလေလေလုံးလုံးမိထားပါအဲ့တော့တနောက်တခါအကြောင်းတရားကယုံအကျိုးတရားကနာနာယုတ္တိယနာပိုက်ကြသည်တဲ့ညာနာမရူပပတိသေးတဲ့ညာဘယ်လိုကြီးစင်ကဒိဋ္ဌိဝိသုဒ္ဓိဖြစ်သေးတဲ့ညာခန္ဓာဖြစ်ကြောင်းပိုက်ကြသည်တဲ့ညာပိစယပရိကညာဘယ်လိုကြီးစင်များကင်္ခာဝိဒါနာဝိသုဒ္ဓိဖြစ်သေးတဲ့ညာအဲ့တော့မိမိတို့တွေဒီတစ်ချက်ကလေးသိလိုက်ရတာနဲ့ဟုတ်လားညာပဲညာဝိသုဒ္ဓိပဲနှမျိုးအင်္ဂါလေးချက်နဲ့ပြည်စုံလို့သုလာသောတပန်လို့ခေါ်သည်သုလာကငေသာသောတပန်ကအပေမလားတဲ့ပုဂ္ဂိုလ်တန်တရာမှာတစ်ခါမှငါတို့တွေအပေလေးပါပဲရစိတ်မေးကြပဲဒီပဲကိုတကွဒီညာနဲ့ပြည်စုံလိုက်တဲ့အတွေ့သာနာမှာတက်တာရောက်လဲရပါပြီထောက်ရတရားလဲရပါပြီနောက်တစ်ခါမြဲသောဂတိလဲလာရရှိသွားပြီဒီသုံးချက်အကျိုးငါဘုရားကိုယ်တိုင်သာနာအမွေထားခဲ့ပြီသည်တို့လို့နားလဲတော့ဒါပြင်ဆရာကောင်းဥပ္ပန္နိတာမိဝဲမှုမှာမိမိတို့အဖို့တပွားနှစ်ဝအပယ်လေးပါပဲစည်းစည်းရတဲ့ညာနုညာမြတ်တွေအဲလက်ခံသိမ့်ပိုက်နေတာဗောကိုကိုယ်တိုင်ဆက်ပြေတာဂျိုးသားမကခင်ဗျမိစီမသောတပါအဆင့်တောင်ဆက်ဂျိုးသားမှာအဲ့ဒါယုတ်ကြံဂျိုးသားမဖြစ်မနေဂျိုးသားမယ်တာဝန်အဲ့ညာရင်းချက်တော့မဟာသောတပန်ဒီဘောဓမ္မကတာဝန်ယူတော့ကျေးဇူးပြုသွားမှာပါတို့နားလဲတာပါအဲ့တော့ဒီညာပဋ္ဌာန်းလို့ကြတော့သက်ခာယရဏသက်ကိုဝိညာဏဓာတုယတန်သားမြေတွေကနိသဓမ္မနာနေတရားပိစိဏပိစယောသက်ခာယရဏမျက်စိအကြည်ပါဒရကာမသာယုတ်တိသက်ကိုဝိညာဏဓာတုယမြင်သိသိဆိုသက်ကိုဝိညာဏဓာအလကောင်တန်သားမြေတွေကနာထိုသက်ကိုဝိညာဏဓာတဲ့ရှင်မဲ့ပြေကောင်ကဓမ္မနန္ဒစေတသိတရားတော်လကောင်နေတရားပိစိဏမိယတရားနေတရားပိစယတတိဖြင့်ပိစယဥပါကတော်ခြေသိပိနေဟောတိဖြစ်သလူနာလေတာပါဒါပေဒီထဲမှာအာရမဏပိစယောကဘာမနေဘူးလားနောက်တခါအနန္တရပိတ္တကဘာမနေဘူးလားမနေပါဘူး။သဟာသာတပိတ္တကဘာမနေဘူးလားမနေပါဘူး။ဒီမှာသက္ကုဝိညာဉ်ဆိုတော့မြင်းစိတ်ကိုအတိအကြီးကထပလဲပါဟောတာပြတော့မြင်းစိတ်ကအကြီးကအတ္တိပတိ။နမခန္ဓာလေးပါးတခါတပြဲနဲ့ကသဟာသာတာသဟာသာတာအတ္တိပတိပိစယော။နားလည်ထားပါ။နောက်ယုတ်ကလည်းယုတ်ချင်းချင်းကျေးဇူးပြုနေသည်။နားလည်းနားချင်းချင်းကျေးဇူးပြုနေသည်။အချင်းချင်းကျေးဇူးပြုနေတဲ့ဘောအညာမညာပိစယော။ဘယ်လိုမဆိုနိုင်ဘူးလား။ခေါ်ပြီးသားတယ်အကုန်လုံးပြည်စုံနေတယ်။ခေါ်ပြီးသားတယ်အကုန်လုံးခန္ဓာဖြစ်တဲ့မှာအကုန်ပါတယ်လို့သဘောပေါက်တာပါအဲ့တော့တရပိတရမိမိတို့သူတို့ကောင်းညာနေဘယ်လောက်ထောင်ခမရတို့တိုးတိုးပြီးတော့စုဆောင်မိနေဖို့အเจ้าတွေကပြည်စုံနေကြပြီဒီတရားမျိုးရက်ပြက်လို့မကောင်းဘူးနော်ရက်ပြက်လိုက်ရင်ကိုညာဟိုအဆက်ပြတ်ကျမ်းရင်ပဲကိုအပေတကသံသရာမှာအမျက်နေရအင်္ဂါတို့ကအနေကြရတဲ့အပေလေးပါပဲရတဘောနဲ့ဝစေရေးစီရတော့တာနောမှာတက်တရာရရတယ်ဆိုတာဟောတတ်ပြီတာဗောမိမိတို့လည်းအဲ့ဒီအကျိုးခံစားတတ်ပြီတာဗောနောက်ကထောက်ရတရားရတာကတော့နိဗ္ဗာန်တကားဝမှာဒီညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကသူတို့နားလည်နိုင်သောရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်တကားဝညာချေဆုံးကြမိနေပြီထောက်ရတရားရနေပြီတက်တတရားရတဲ့ပုဂ္ဂိုလ်ထောက်တရားကြီးရထောက်တရားရတဲ့ပုဂ္ဂိုလ်တွေဟုတ်ပလားအဲ့တော့မြဲသောဂတိလာရောက်ရရှိတာဗောဝိနိပါတိကပဲဝိနိပါတိကပဲဆိုတာဘယံဗရာကြတာပဲတနည်းမှာဂတိမမြဲတဲ့ဘေးတနည်းမှာအပယ်လေးပါဘေးအဲ့ဘေးကလည်းလွတ်ကင်းနေတယ်ပုရုဇဉ်တွေကဝိနိပါတိကပဲနဲ့ပုရုဇဉ်တွေကဒုံတွဲနေတာကိုဒုံတွဲနေတာဝိနိပါတိကပဲဗယံမရာကြားလိုက်
ဖိမရှိကမယောက်ျံရပေါ့ရှာပေါ့တယ်ဗေးသူတို့တရားမသိတဲ့လူတွေကျတော့ကံတိုင်းဘောဆိုတော့ကံကသမဲစဉ်းစားစဉ်းစားကြံပုရုဇဉ်တဘာဝကမကောင်းတဲ့စိတ်ပါမကောင်းတဲ့ဘက်မှာမို့လို့စိတ်ပိုင်းရှင်တွေမကောင်းတဲ့စိတ်ကစိတ်မကောင်းတဲ့ဘက်မှာမို့လို့စိတ်ပိုင်းရှင်တွေအဲ့စိတ်ကြောင့်စေတသိက်အဲ့စိတ်စိတ်အဲ့စိတ်ကြောင့်အဲ့ကစိတ်ကကြီးလို့စေရနာသင်္ကစေရနာကကံတွေแต่မကောင်းတဲ့စိတ်ကြောင့်မကောင်းတဲ့ကံတွေမကောင်းတဲ့ကံနဲ့အကျိုးပေးမယ်ဆိုရင်ဘုလိုပြီလားအပဲလေးပါတက်ဆရာရှိတော့မတယ်လေတော့ကံတိုင်းဆိုလို့ရှင်ညံတုံးလို့ရကြတယ်နော်အဲ့တော့သူတို့ကောင်းတည်းကြတော့ကံပြစ်ချရာမခံဘူးဟုတ်လားညံနဲ့ရွေးချယ်ပြီးကလားကတိမမအောင်ကြိုးစားသွားမယ်ဒါကြိုးစားနေရတဲ့သဘောပဲကြိုးစားနေကြသဘောပဲအဲ့တော့အမရကမှလည်းကတိမပေးတော့ကြောက်ကြကောက်တာမရှိဘူးအပဲလေးပါနေမသွားတော့ဘုလိုပြီကလားဘောအရတော့တော့ပြောနေတော့မတယ်လေအပဲလေးပါအပဲလေးပါကုသိုလ်အကုသိုလ်မှာဘာမှမသိတဲ့နေရာမဲ့ဘုံမှာအချီးတိဖီလာဖြစ်တဲ့နေရာတို့လူနားလေတာပါမိမိတို့လက်ရှိဘဝလေးကအတက်ကြီးတက်တဲ့ဘဝကလေးဒါမို့ဝိနိပါရိကဘေးနဲ့ပတ်သက်ပြီးတော့စာရဲဥပမာပေးထားလေတာအခုဟိုလမ်းမှာဒီနေ့မိတ်ဒလာပြန်တော့သံသီးကိုင်းနေတွေ့ခဲ့ရတယ်အဲ့ထမ်းမင်းမှာသံသီးကိုင်းတက်ပြီးတော့သံသမခုတ်ချလိုက်ဒီသံသီးတွေဒီမှန့်ကြည့်ပေါ့ဘယ်နေရာမှာဘယ်လိုကြလဲဘယ်နေရာဘယ်လိုတိမဲဆိုတာမှန့်ကြည့်ပေါ့ရှိပါမလားအဲ့ဒီတိုင်ပဲသူကလေးဘွားလေးစုမီကလူပြည့်လူဘွားဒီကုန်းချုပ်သွားတဲ့ခါဘယ်ဘွားမှရောက်မဲလို့မှန့်ကြေဘွားဘယ်သူမှမရှိဘူးသူတော်ကောင်းညာကိန်းနေတဲ့ပုံကိုကြတော့သူတော်ကောင်းညာကိန်းနေတဲ့ပုံကိုမှန့်ကြေဘွားမရှိသူတော်ကောင်းညာကိန်းအောင်ကျူးသားတဲ့ပုံကိုကြတော့ညာနဲ့ရွေးချယ်သွားမယ်သူတော်ကောင်းညာမကိန်းတဲ့ပုံကကံအပြစ်ချခြင်းပြစ်ချတယ်လို့ပြစ်ချမှာပေါ့အပေလေးပုံဆိုတော့မရောက်နိုင်တဲ့ပုံမှမရှိတာကိုသူလိုနားလေတာပါသူတို့ကောင်းညာဝမ်းထဲမှာကိတ်နေတဲ့ပုံကိုကြတော့အဲကံကသူစီမံလို့စီမံလို့မရတော့ဘူး။ဘာကြောင့်ညံကိုကံကမတော်လန်နိုင်ဘူး။ကံကိုညံကနေပြီးတော့ဥသိပြေကလာသူတို့ကောင်းညာကိုဝမ်းထဲမှာတိမ့်ပိုက်ထားပြီ။ဒါလို့နားလဲတာပါ။ဒါမှဘုရားကိုယ်တော်မြတ်သာတော်မူထားတာညံအကျိုးငါ။ဒါလို့နားလဲတာပါ။ဒါမှနိဗ္ဗာန်ကညံစကံ။ညံစကံနိဗ္ဗာန်ညံလမ်းနဲ့သွားဖို့ကြီး။ခုညံကြိုက်ကြိုက်ပြီးဟောပင်နေတာ။ဒါပေါ့ညာနာလေးနဲ့ထောက်ပေးကြညာနာလေးနဲ့ထောက်ပေးကြဒီညာနာလေလူတိုင်းပြည်သူနဲ့မျိုးပုံဘူးเนาะတပည့်ခဲကျွတွေဒီအသည့်တွေဒီညာနေကိုယ်တန်တမှာသိမ့်ပိုက်မိပြီလားပုဂ္ဂိုလ်တွေဝိနိပါရိကပဲလားသိရင်ရပါပြီအဲ့တော့ဂတိမြဲသောဂတိရှိတယ်လို့ဆိုတာဒီဘာကြောင့်မဟာသောတပန်တို့နဲ့သိပုံသိနေအလားတရာဒူးနေတာကိုမဟာသောတပန်ကလည်းဖြစ်ပျက်ကိုအမြင်ပိုင်သွားတာခမဲကျွတအမြင်ရှိအောင်ကြိုးစားမှာအမြင်မရှိတဲ့အမြင်ရှိအောင်ကြိုးစားအမြင်ရှိတဲ့ညာရင့်ကျက်တာအမြင်ပိုင်တဲ့ကလူကျင်တဲ့ပန်းနဲ့ရောက်သွားပြီပူဇာမရှိတော့ဘူးဖရာတွေလည်းစိတ်ချသွားပြီတော့ဖရာတွေစိတ်မချတာတောတပါမတီးသေးတဲ့ပုထုဇဉ်တို့စိတ်မချတာတော့ဖရာတွေပွင့်လာတဲ့ပုထုဇဉ်တွေအတွက်ဖရာတွေပွင့်လာတဲ့ပုထုဇဉ်တွေအတွက်တောတပါတီးသွားဖရာကစိတ်ချသွားပြီတော့ဝိသခါတို့ပြောတယ်ပြောတယ်ဆိုတော့ကခုနှစ်နှစ်ကတောတပါတီးတယ်ဖြစ်ပြကောအမြင်ပိုင်သွားပြီဒါမို့တောတပန်ဒီလိုဘုရားကိုယ်တော်များယူတရားနဲ့ကျေးဇူးဆိုင်နဲ့သွားလျှောက်တယ်ဆိုတာရံကိန်းဒီတမှုရဓမ္မသဗ္ဗနာဒီရောဓမ္မဒီဖြည့်ခြင်းတရားမှလည်းပြည့်ခြင်းမှလမ်းဆုံးလမ်းဆုံးတိုင်းတဲ့ဘာပဲလားဘုရားသွားလျှောက်ရင်ဘုရားကသိပြီဟောငါ့တမီတော့တောတပန်ဒီသွားပါဘောလားငါ့တာတော့တောတပန်ဒီသွားပါဘောလားအပဲလေးပါပဲစေးသွားပါဘောလားစုံလမ်းကြီးကလွန်မြောက်ပြီးအဆန်းသမားဖြစ်သွားပါဘောလားအေးဒါလို့စိတ်ချပြီးတော့ဝမ်းသာတော်မူတာအဲ့ဒီမှာပါရုသားဟောတာတော်တပန်ဒီမှာအရိယာဖြစ်မှာဘုရားသာလူခေါ်တာဘယ်ပုထုဇဉ်မှာသာလူမခေါ်ဒီလိုမိထားပါဒါပြန်ခွဲကျွတ်ပန်းနဲ့ရည်ရချက်ရည်ရချက်ပန်းနဲ့ကဘုရားသာလူအခေါ်မခံရတဲ့ဘဝမှာလွန်မြောက်၍ဘုရားသာလူအခေါ်ခံရတဲ့ဘဝရောကြိုးစားမဲ့ပုဂ္ဂိုလ်တွေဒီရည်ရချက်ဒီရည်ရချက်ကိုယ်တိုင်ကိုယ်စီကိုငါထားပုထုဇဉ်ကဘုရားသာလူကလည်းအောက်ဟောင်းနဲ့စိတ်ကွဲကုန်ညမှာဘောဟုတ်ပါလားသို့တော်တခုအားရှိကြကောင်းတာကဟိုမင်းတို့ကလည်းရှင်းပြခဲ့တယ်။ဟိုတော့ပဋိသင်္ဘာတရားနားလေအကျိုးကျေးဇူးကူးမျိုးတွေကနာမငါးအင်္ဂါဖြစ်တဲ့တိခိဏညာနာတမန်တော်ဤတိပိ။တိခပုဂ္ဂိုလ်တိခပုဂ္ဂိုလ်အကျင့်လန်းဆုံးမြောက်တဲ့ပုဂ္ဂိုလ်။တတိယယဟနာမဖြစ်တဲ့ပုဂ္ဂိုလ်။အဲ့ဒါအကျင့်လန်းဆုံးမြောက်တဲ့ပုဂ္ဂိုလ်တိခပုဂ္ဂိုလ်လို့ခေါ်သည်။အဲအဲ့တိခပုဂ္ဂိုလ်တွေမှာသူတော်ကောင်းတရားလိုက်စားအားထုတ်ညာပုဂ္ဂိုလ်တွေပဋိသင်္ဘာတရားနားလေပြီးကသူတော်ကောင်းတရားကြိုးစားအားထုတ်ပုဂ္ဂိုလ်တွေအဲ့ဒီအကျင့်လန်းဆုံးမြောက်သေးတဲ့အဲတော့တော်တော်ကလားအနာဂတ်နဲ့တဒန်းနဲ့စည်ရင်းအသွင်မြေကအတိမပြုခမ်းတဲ့ပုံကိုယ်တွေအဲ့ဒါကတမျိုးအရှိတရားကောင်းများနေနော်ဒီလိုနားလဲထားပါအဲ့တော့ပ
ဘုရားသာဓုအခေါ်မခံရသေးညဘလဲဟုတ်လားအဲ့တော့သူတော်ကောင်းလူကအားထုတ်နေရတဲ့ကြိုးပမ်းအားထုတ်နေတဲ့သူတော်ကောင်းအလောင်းတရားတွေအစ်စ်ဖြစ်ပြီးဆိုတော့ဘုရားကိုယ်ရမယ်ကြအတိမဘုရားကိုယ်ရမယ်ကြအတိမပြည့်ရင်ခန္ဓာမူရပါခံကြရပါပြီသူတို့နားလည်ထားပါအဲ့ဒါလည်းတမျိုးရသလိုအောင်းမိထားပါခုဒါလေးသဘောပေါက်သွားပြီနော်သက်ခါရဏသက်ကိုဉာဏဓာတုရာတန်သားမျိုးတွေကနိသဓမ္မနာနေတရားပိသိနာပိသယောသက်ခါရဏမျက်စီအကြည့်ပါကကမ္မသာယုံကျေစုသည်သက်ကိုဝိညာဏဓာတုယမြင့်သီးသိသောသက်ကိုဝိညာဏဓာတ်အလကောင်တန်တံမြေတွေကနာထိုသက်ကိုဝိညာဏနဲ့ခြေဖက်ပြောဓမ္မနာစေတသိက်တရားတော်အလကောင်နေတရားပိသိနာမိယတ္တိယနေတရားပိသတ္တတိဖြင့်ပိဇောဥပါကရောကျေသိပြုနေတော်တိဖြင့်မျက်စီအကြည့်မရှိဝဲနဲ့မြင့်သိမပေါ်နိုင်ဘူးဟဲ့မျက်စီအကြည့်သည်မြင့်သိဆိုနာမခန္ဓာအဟုတ်လားမိယတ္တိယဖြင့်နဲ့ကျေသိပြုနေတဲ့ဘောကိုနေတရားပိသောလို့ခေါ်သည်ဒီလိုမိထားပါအဲ့တော့မြင့်သိဆိုတော့ဝိညာဏခန္ဓာကိုနာခဏမိုင်းဒီဘာကတကြိုင်နဲ့ခွဲလို့မရဘူးသူလိုနားလဲထားပါမပြောလို့နာမဲခန္ဓာလေးပါတကွာတပြိုင်နဲ့ဖြစ်သာသာတာပြပြောအဲ့ဒါလေးချက်ချင်းပြန်တော့သိပါသေးဟုတ်တယ်နာခန္ဓာချင်းလိုက်ချင်းချင်းကျေးဇူးပြုနေသည်အညာမင်းကြပါသေးရောသူလိုနားလဲထားပါမြင့်သည့်အကြည့်မိယာတရားမရှိပါဘဲနဲ့မြင့်သည့်မပေါ်နိုင်ဟဲ့မြင့်သည့်အကြည့်ပဲသလားကမ္မလေးသည်မြင့်သိဆိုတဲ့အကျိုးနာမဲ့ခန္ဓာလေးပေါ်ပေါ်ကြီးမိယာတရားဖြစ်တဲ့ကြည်စည်ပြည်နယ်သဘောကိုနေပြပြပြောလို့ခေါ်စီဒါပိုက်သွားပြီနော်နောက်ကသောတာယရဏသောတာဝိညာဏဓာတုယတန်တမ်းမြေတွေကနေသာဓမ္မနာနေပြပြစေနာပြစေရောဒီပဋိသောမတရားမသိပါဘူးဆိုရင်ဘယ်လိုလုပ်ဘယ်လိုလုပ်ဆိုရှင်းပြလို့ရမှာလေတပဋိသောမတရားခမဲတဲ့သဘောပေါက်ရှင်းပြပြီးသားမဟုတ်အခြေခံသင်္ဍဟောကြားပြီးသားပုဂ္ဂိုလ်တွေမှနာကြားပြီးသားပုဂ္ဂိုလ်တွေမှဒီအဓိပ္ပာယ်ကရှင်းပြလို့အဲလက်ခံနိုင်တာခုကြတော့ရှင်းသွားပြီနော်သောဒါရဏသောဒါဝိညာဏဓာတုယတန်တာမြေတွေကနေသာဓမ္မနာနေတရားပိစိဏပိစိယောသောဒါရဏနာသောဒါအကြည်ပသရကမ္မသာယုတ်တိသောဒါဝိညာဏဓာတုယကြာတိတေသောဒါဝိညာဏဓာအလကောင်တန်တာမြေတွေကနာထိုကြာတိတေနဲ့ရှင်မဲ့ပြေကောဓမ္မနာစေတသိက်တရားတော်အလကောင်နေတရားပိစိဏမိယတ္တိယနေတရားပိသတ္တတိဖြင့်ပိစိယောဥပါကရောကျေးဇူးပြုနေဟောတိဖြင့်နာအကြည်ပသရရှင်မှာကြာတိခေါ်နိုင်သည်ဒါပေမဲ့နာအကြည့်ပဇာတဲ့နာအကြည့်ပဇာကမ္မသာယုတ်ဒီကြားသိဘောဘိုးကြီးမိယာတရားဖြစ်နေခြေစပြနေတဲ့ဘောနေတရားပြေသောလို့ခေါ်သည်ဒီလိုပဲပေါင်းတော့မှတ်ထားလိုက်ပါမနေ့ကဒီတောင်ရှင်းပြခဲ့ပြီနော်နောက်တော့ဆက်သွားပြီးတော့ဂါနာယရဏဂါနာဝိညာဏဓာတုယတန်တမ်းမြေတွေကနေသဓမ္မနာနေတရားပြေသိနာပြေသောဂါနာယရဏနှာခေါင်းအကြည့်ပဇာကမ္မသာယုတ်ဒီဟိုပုံစံလေးတွေဥစဉ်ပြောပြနေတဲ့တော့နော်နှာခေါင်းအတားနှစ်ခုစုံရအထက်မှာစိတ်ခွာတန်တန်အဲ့ဒါအကြည်ပသရကမ္မသာယုတ်ဒီမြင်ရတဲ့ဥဒ္ဒဇယုတ်လူစီမှာဥဒ္ဒဇယုတ်ပဲကြီးတယ်ကမ္မသာယုတ်မရှိတော့လို့သူလိုနားလဲထားပါနောက်တစ်ခါနားအကြည်ပသရဆိုလဲနားဟိုအတွန်းကနားကလောင်ထဲမှာအမွှေးနေနေနုနုလေးပေါက်တဲ့နေရာအဲ့ဒါအကြည်ပသရကမ္မသာယုတ်သူလိုနားလဲထားပါနောက်တစ်ခါမျက်စိအကြည်ကြတော့လဲဟိုမြင့်တဲ့ဟိုမျက်ကြည်လောက်9တက်900ရဲ့အလယ်မှာတောင်းကောဗမာနာလေးအကြည်ပသရကမ္မသာယုတ်ရှိသေးရဲ့အဲ့ဒီအကြည်ပသရကမ္မသေလို့အာယုံတိုက်ဆိုင်တဲ့နဲ့နာခန္ဓာလေးဘောလားဒါကိုဖျက်ကြလို့များဖွဲ့ဆိုပြီးလဲရှင်းပြနေတာခန္ဓာရဏခန္ဓာဝိညာဏဓာတုယတန်တမ်းမြေတွေကနေသာဓမ္မနာနေတရားပိစိဏပိစိယောခန္ဓာရဏနှာခေါင်းအကြည်ပသရကမ္မသေယုတ်တိခန္ဓာဝိညာဏဓာတုယနံသီးစေတဲ့ခန္ဓာဝိညာဏဓာအလကောင်တန်တမ်းမြေတွေကနာထိုခန္ဓာဝိညာဏရှင်မဲ့ပြေကုန်သောဓမ္မနိသာစေတသိက်တရားတော်အလကောင်နေတရားပိစိယမိမိယတ္တိယနေတရားပိဇာတ္တိဖြင့်ပိဇောဥပါကရောကျေးဇူးပြုသည်ဟောသည်ဖြစ်ဒါပရိသောမတရားနားလေတိုင်းဟန့်ဒီမြင်ဝင်းလေးကညာထဲမှာရှင်းသွားတယ်နော်နောက်တခါသီဝါယရဏသီဝဝိညာဏဓာတုယတန်သားမြေတွေကနေသာဓမ္မနာနေတရားပိဇိဏပိဇောသီဝါယရဏသီဝါဆိုတော့ဟိုလျာရဲ့အကြည်မှာကြာရွယ်ကလေးကိုဖြတ်ထားတဲ့သရံကြာရွယ်ဖြားလို့ဖြတ်ထားတဲ့တန်တာမျိုးလေးအဲ့ဒီမှာအကြည်ပသက်ကာမသက်ကိုရှင်းလေရဲ့အခုရောက်နေပါဦးဇင်းရှင်းပြပြီးသားဖြစ်ပါလိမ့်မယ်နော်ဘုံညာအလောက်ကြီးမရှင်းပြတော့ပါဘူးသူဘုရားဟောတဲ့ဓာတ်ရဲ့ပဲရှင်းပြတော့သဘောပေါက်တာပါဇီဝရဏဇီဝဝိညာဏဓာတုယတန်သားမြေတွေကနေသာဓမ္မနာနေတရားပိစိဏပိစိယောဇီဝရဏလျာအကြည်ပသရကမ္မဇာယုတ်တိဇီဝဝိညာဏဓာတုယစာသီသိသောဇီဝဝိညာဏဓာတ်အလကောင်တန်သားမြေတွေကနာထိုဇီဝဝိညာဏနဲ့ရှင်းမဲ့ပြုံးကဓမ္မန္တစေတသိက်တရားတော်အလကောင်စေတသိက်သာဝိညာဉ်ညာသင်္ခါရပဲเนาะစာသိကဝိညာဉ်နဲ့ခန္ဓာစာလို့ကောင်းတယ်ဆိုတယ်စာလို့ကောင်းတယ်မကောင်းဝိပါဏကဝေဒနာခန္ဓာဟုတ်လားဘယ်ဘာရတာလေးပဲညာရတယ်မှတ်သားတာကသင်္ညာခန္ဓာ
စားခြင်းနဲ့မစားခြင်းစေတနာလေးတွေကသင်္ခါရတဲ့ခန္ဓာဟေးဝေဒနာရဲ့ပညာသင်္ခါရစေတသိက်ခန္ဓာတွေဟုတ်လားစိတ်ကဝิญญาณနဲ့ခန္ဓာအတူတူကတကွာတပြက်နဲ့ဖြစ်တဲ့ပစ္စည်းတွေအဲ့ဒါဆိုထားတာသီဝါရဏသီဝဝิญญาณဓာတုရာတန်သာမြေတွေကနိသဓမ္မနာနေတရားပိသိနာပိသောသီဝါရဏလျာအကြည်ပါဒရကမ္မစေယုတ်သည်သီဝဝิญญาณဓာတုရာသာတိတေဆိုတဲ့သီဝဝิญญาณဓာအလကောင်တန်တာမြေတွေကနာထိုသီဝဝิญญาณတဲ့ရှင်မဲ့ပြောဓမ္မနာစေတသိက်တရားတော်ကောင်နေတရားပိသိနာမိယတရားနေတရားပိသိယသတ်ဒီဖြင့်ပြေသောဥပါကရောခြေသည်ပြင်းသောဖြစ်ဒါလည်းရှင်းသွားပြီနော်နောက်ကကာယယရဏကာယဝิญญาณဓာတုရာတန်တာမြေတွေကနိသဓမ္မနာနေပြပိသိနာပိသောကာယယရဏကာယအကြည်ပသကာမလာယုတ်တိကာယအကြည်ပသတကူလုံးမဲ့ကာယအကြည်ပသမရောက်တဲ့နေရာကသံမင်းရဲ့မွေးခြင်းရဲ့ခြေသည်ပြတဲ့ပြပြရဲ့အတ္တမာဆိုတဲ့အဲအကြည်လျှောက်ပေါ်အဲ့ဒီဟာပဲကာယပသရအကြည်ပသရကာမစေအောင်မရှိတာကျန်တဲ့တကူလုံးတကောင်လုံးကာယအကြည်ပသရယူရှိလျက်အဲ့တော့ဂျေဇုရှင်လေဒီဆရာတို့ဖျားကြီးများကအဖျားကထိုးကြည့်တဲ့နာမန်တိတဲ့နေမှာများကာယအကြည်ပသရရှိလျက်တဲ့ဒါလို့ရှင်းပြထားတယ်အဲမိမိတို့အတူတူကနေတဲ့ခန္ဓာကြီးရဲ့အံ့ဩပွဲတွေနော်ဒါမို့မကြံကောင်းမစီကောင်းနဲ့ယုတ်မကြံကောင်းမစီကောင်းနဲ့ယုတ်တရားကြီးတွေပိုင်ဆိုင်ထားကြတာတော့အစိဏိဒတရား၄ပါးဆိုတဲ့အဲမှာဒီယုတ်ကြီးကလည်းမကြမစီကောင်းဘူးမကြမစီကောင်းဘူးအဲ့တော့ဒီမှာကြီးတဲ့ကလိသာတွေမျိုးစုံနဲ့ဖွဲ့စည်းထားလိုက်တဲ့ဟာကြီးမကြမစီကောင်းဘူးအဲ့တော့မကြံစီကောင်းမကြီးမကြမစီကောင်းတော့ထူးသန်းထူးကြဆန်းပြတဲ့ယုတ်ခန္ဓာကြီးဒီလိုပဲနားလည်ထားပါခုဓာကြီးကိုမျိုးတို့သိကွင်ရနေကြတာထဖရာကျေသူပေါ့နော်ဒီယုတ်ပေါ်မှာမိနေတဲ့နံခန္ဓာတွေတဖွားဖွားပေါ်နေကြတာထာရီတိရလားဖရာကျေသူပေါ်သူလိုနားလေတာပါဒါမို့ပါနာပါဆိုရင်ဒီယုတ်တရားနဲ့နန္တရားပဲသိဖို့နေနေသားလားသိတဲ့တည်းမှာခေါင်းကြီးတော်မှာကြားရတယ်လည်းမရှိဘူးခုတို့ခေါင်းကြီးများမကပဋိသေသမာနေတယ်ပဋ္ဌာန်နေတယ်မိမိတို့နာကြာဝင်ရနေကြပါပြီရှင်းပြရတဲ့သဘောပေါက်နေကြပါပြီဒါပဋိသေသမာတရားနားလေညာကျေသူတွေတို့ပဋိသေသမာတရားမူရင်းလက်ခံထားပြီကလားနှိပ်ပေါင်းကြောင်းတဲ့တွေချီးမြောက်သွားတယ်ချီးမြှင့်ဟောကြားဆုံးမှာဆိုတဲ့ဆရာတော်ဘုရားကြီးကျေးဇူးတော်လေးကြီးလိုက်တာတကယ်ဘုရားအလိုတော်ကြဟောကြားချင်းမြင်သွားတာနော်အဲ့တော့ခမည်းကျူတွေတွေခုဆရာကောင်းဥပဒေသာမိဝဲမှုမှန်နေကြတော့ခုအကြောင်းနဲ့ကျိုးဟုတ်တိုင်းမှသာသိနေကြပြီအဲ့တော့အကြောင်းကြောင့်ကျိုးပေါ်တော့ဒါပလိတော်မှန်ဒီပေါ့ဟုတ်ဗလားကိုနဲ့တွေ့စီရတွေ့စီရမျိုးဖုတ်တော်ပေါ်တိုက်တယ်လို့ကိုစိတ်တွေပေါ်လာဒါပတိတော်မှန်ဒီပေါ့ဒီတည်းမှာထပ်ပြီလားဘုရားကိုယ်တော်များထပ်ပြီလားသိစိတ်တယ်ဒါကာယံသာအဲကာယယရဏကာယဝิญญาณဓာတုယတန်သမြေတို့ကနိသဓမ္မနာနေပြပိသိနာပိသောကာယယရဏကာယအကြည်ပသရကာမလာယုတ်တိကာယဝิญญาณဓာတုယတွေ့တိသေးသောကာယဝิญญาณဓာအလကောင်တန်သမြေတို့ကရန်ထိုတိတွေ့တိသည်နှင့်ရှင်မဲ့ပြောဓမ္မနာစေတသိက်တရားတော်ကောင်နေပြပိသိနာနေပြပိသိယနာမိယတရားနေပြပိသသတ္တိဖြင့်ပိစောဥပါကရောခြေသည်ပြည့်နေတော်ပြီဒါလည်းရှင်းသွားပြီနော်ဓထွာရတွေကခမရှင်းပြီလို့ချင်းကျန်တဲ့ငါတော်တာအကုန်လုံးသိလိုက်ရတော့ညာခိုင်မာပါတာဗောညာခိုင်မာပါတာဗောဒါမို့မြေရတမခိုင်ရတန်ဆဲဟုတ်လားမြေရတာခိုင်ရတန်ခိုင်ရတာဆဲမြေရတန်ဗောဒါဟုဆိုထားတာခိုင်မာတဲ့ညာနေကိုကကိုသန္ဓမဂိင်လေးလေးကိုသူတော်ကောင်းဖြစ်ဖို့ဟုတ်လားအပန်းနေတဲ့နိစလေးလေးအကောင်းနဲ့နေရအဆိုးတဲ့ဝေးပြီးသားပဲဒါလို့ဘာပေါက်ထားပါဒါပေမဲ့မတော်ရအနမလဲကသန္ဓရမှာဘောခန္ဓာမျိုးစုံကျင်နေခဲ့တယ်အပယ်လေးပါမှာအမြဲတမ်းအင်းရသက်ဝဲအနေကြခဲ့တာကဘလို့ညံလို့ညံမယ်တရားတစ်ခါလေးမှညံမသိဘူးလို့ညံကမချင်းကဘူးလို့ညံမသိဘူးလို့အပယ်လေးပါမှာအမြဲတမ်းအင်္ဂါသဘောအနေကြခဲ့ကြတာဟေးမိမိတို့လူပြေကိုရောက်ကြီးရောက်လာကြတည်ဘလို့သူတော်ကောင်းဖြစ်တတ်တယ်သူတော်ကောင်းတရားအစစ်မှတွေ့ကြုံဆုံးသီးခွင့်ရတာဒါဘဝအရတော်တဲ့ပြောရပေမှာပဲလူတိုင်းရကြုံရိုက်နိုင်တဲ့အမျိုးမဟုတ်ဘူးလူတိုင်းကြုံရနေတဲ့အမျိုးမဟုတ်ဘူးပါရမီရှိတဲ့ပုဂ္ဂိုလ်များမှာဘုန်းကြီးကကြီးတဲ့ပုဂ္ဂိုလ်များမှာသူလိုမိထားပါဒါကကိုယ့်ကိုလျှော့မတွေ့ကြနဲ့လျှော့မတွေ့ကြနဲ့တန်တရာမှာတစ်ခါမှမဖြစ်တော့ဒီသူတော်ကောင်းတစ်မျိုးလေးကြံတော့တာခုဖြစ်ဖို့ပေါ့ခွင့်ဒူးနေစုံစည်းနေကြတာသူကအချိန်ကအခါကောင်းခွင့်ကောင်းကိုဒီလိုမခံကြသေးနဲ့အခါကောင်းကသာနာနဲ့ကြုံနေဒါအခါကောင်းပေါ့ဟုတ်ပလားသစ္စာတရားနာကြတဲ့အချိန်ကအချိန်ကောင်းပေါ့အဲ့တော့အပယ်လေးပါးနဲ့သင်္ခန်းရှင်ကပြတဲ့ဝိပဿနာလိုအာထုကိုအာထုကွနဲ့အာထုမွန်းကြုံနေဒါခွင့်ကောင်းပေါ့
တို့အချိန်ကောင်းခါကောင်းခွင်းကောင်းလက်လွတ်မခံကြနဲ့လက်လွတ်မခံခွင်းကြီးကနှခါမရဘူးအဲကိုယ့်လက်ထက်ရောက်တဲ့အခါလက်အမိရသုံးချလိုက်ကြအဲ့တော့မိမိတို့တွေဒါမို့ပါတဲ့တဲ့ပုဂ္ဂိုလ်မှာခင်ဗျားတို့ဟိုကုံတဲ့ပွားတဲ့ကုံတဲ့ပွားတော့အရေးတိုက်နေမှာအလုံးအခါမဟုတ်ဘူးဒါကသံဃာယူအားလုံးကနေတောင်းလူတွေကတောင်းလူတွေကလုံကောင်းအရေးတိုက်တော့ဒါကရေးကြည့်ခွင့်ထားပြလို့ကဖရာဝတရားပြောပြောင်းဒီမှာဇောင်းပြီးပြလုံနေတဲ့အချင်းရဲ့လုံးနေမှာအချိန်ခါမဟုတ်ဘူးသင်္သာကျန်တာဘို့ရှင်မင်းကလည်းရှင်မင်းစီစီငဲ့နေမှာခါမဟုတ်ဘူးဖရာလည်းကရှင်မင်းတို့မဟာကပိတမင်းတို့တက္ကုသတ္တမင်းတို့ဖရာတို့လည်းအပန်ချရတယ်ဖရာစီရောက်သွားတော့လားဒီလိုကြီးပါနာလိုက်ကြတာအဲ့တော့မိမိတို့တိုက်ပြီးမင်းတို့အုပ်ချုပ်နန်းစည်းတိမ်တွေကိုတစ်ခါလှဲ့တော့မရှိတော့ဘူးဖရာဆိုတာကတွေ့ရကြုံခဲ့ပြတာဟိုတရားဆိုတာကနာကြခဲ့ပြီးအထုရခဲ့ပြီးချင်းကိုကျွမ်းတထေးတွေမြေပေါ်တထေးတွေရောဒီကတော့သတိသားတို့ကြည်တမ်းဖရာနဲ့လည်းတွေ့တော့တခါလဲတီးစည်းတိမ်ကိုလှက်ကုန်မကြည့်တော့ဘူးအဲ့လောက်ပါတယ်နဲ့တဲ့ပုဂ္ဂိုလ်ကြီးပေါက်မြောက်သွားကြတာဘောမိမိတို့လည်းထိုက်တော့ခိတိသာပါလို့ဒီတရားပွဲမျိုးရောက်လာကြတာနဝင်ချိုးတဲ့တလို့မှမပါတဲ့တရားပွဲမျိုးမှာနှိမ့်နှိမ့်ချေချေမျက်မျက်တို့လာပြီးတော့နာကြနိုင်ကြတာကိုယ်တတ်တာတရားလည်းချုပ်မတွေ့ကြနဲ့လူတိုင်းရှိတဲ့တတ်တာတရားမျိုးမဟုတ်ဘူးဒီသူတော်ကောင်းတွေကနှိမ့်နှိမ့်ချေနာကြနိုင်တဲ့ပုဂ္ဂိုလ်တွေကတတ်တာတရားကိုအဲ့တော့သရတပတိဘောကဒုံလောကလို့ဖရာခေါ်တော်မူလားဖះအတိမပြုထားကြတာသူတို့နားလဲတာပါလောက်ခဲလို့သူတို့ဟောဥစ္စာတွေအတော်စုဆောင်မိနေကြတဲ့ပုံကိုယ်တွေ14ရက်စုဆောင်မိကြပြီနော်14ရက်တာစုဆောင်မိနေကြပြီနေ့စဉ်နေ့စဉ်လည်းဗုဒ္ဓတင်းနေတဘွားလာပြီးတကားချင်းမြင်နေတာပဲတတ်တယ်တဲ့ပြည်သူနဲ့ပုံကိုယ်တနေ့မှမကြဘူးသူတို့ကြိုးစားပြီးတော့နာကြအထုကြတာပေါ့ဘုရားစကိုင်းရိပ်သာမှာအခု90နဲ့တစ်ကြိမ်နောက်90နဲ့တစ်ကြိမ်လားနှစ်ကြိမ်လားစကားမောချင်းမြင်သွားပြီသုံးညတော့ပဲပြက်ဖူးတဲ့ဒကမာကြီးတွေများရှိတယ်ဟိုရွာသေးကြီးတို့ကရှိစံတဲ့သူ9ကျင်းတော့သူဝင်ပြီးသားဖြစ်နေပေါ့သူ့လိုပဲ2ယောက်3ယောက်ရှိသေးတယ်ဘယ်တော့တတ်တာတရားကောင်းတယ်လေဘောအဲ့တော့ဘယ်တော့ပဋိသုမတရားတွေကိုချီချင်းမြင့်မြင့်ဟောရလဲဖုံးလို့ဒီစကိုင်းမိုးဘုတ်တိဒါတည်းပဲရှိတယ်ထင်တာပဲအပြင်ထွက်ပြတော့ဟောကြီးတို့မှဒီလိုတွေရိပ်သာမိခဲ့ရတယ်ရိပ်သာမိခဲ့ရတယ်ခင်ဗျားတို့ပြီးပြီဆိုတော့ဒီလိုဆိုလွဲတာမဟုတ်ဘူးဒါမှခန္ဓာဖြစ်တယ်ခန္ဓာဖြစ်တယ်ဆိုတာဒီပဋိသေမာတွေကညာကိမြေကလာပြည့်တယ်ပြီးဆုံးဟောဖို့မလွယ်ဘူးအဲ့တော့ခင်ဗျားပြောဘုံကံလည်းရှိကြလို့ဒီလိုပြီးပြီဆုံးဟောတဲ့ဥပါနေတရားမျိုးနဲ့လာတော့သုံးသိခွရကြတာမိမိတို့လည်းသဘောပေါက်ညာရောက်နန်းညာနေနိုင်နေကြပါပြီအာသုံးလုံးတင်လို့သင်ပေးနေတာပဲဟုတ်ဘူးလားခင်ဗျားတို့မသိတာသိအောင်သင်ပေးနေဒါဆရာပဲပေါ့ဂုံကြီးတော့ဂုံငယ်တော့ဒါတည်းလူရင်မဟုတ်ဘူးဘုံကြီးတော့ဘုံဘုံမကြီးတော့ဒါတည်းလူရင်မဟုတ်ဘူးဖះဆုံးမတွေကိုသိတဲ့မသိတာသိအောင်သင်ပေးနေဒါဆရာသိလို့အောင်မိထားဒါပေမဲ့အရင်ကပြောခဲ့ပြီလေဓမ္မဂရိကဓမ္မဂရိကကယုံနာခံတော့ယုံမုံကြီးကိုတဲ့ညာပေါ်ဟောနေမှာဓမ္မဂရိကဝိပဿနာယောဂီဝိပဿနာယောဂီဆိုလဲယုံနာခံတော့ယုံမုံကြီးကိုတဲ့ညာပေါ်အာထုမဝိပဿနာယောဂီဒါလို့ဒီခမရတို့ဆရာတွေကညီမျှကြမှာဗောအကောင့်မရှိတဲ့ခါလာယူဘယ်လိုလုပ်ပြီးကဘုန်းကြီးအကောင့်ထုတ်ပြီးလားအကောင့်ထုတ်ပြီးလားအကောင့်ဟိုအောင်ဟောလို့ဖြစ်မှာတည်းလဲမဖြစ်ဘူးမကောင်းတာမကောင်းတော့မသိအောင်ဟောတာဒါသစ္စာတရားပဲမကောင်းတာမကောင်းမသိအောင်ဟောတာဒါသစ္စာတရားပဲဒီလိုမိထားပါရုပ်ချောသည်ပြည့်စည်မချောသည်ပြည့်စည်ဟုတ်လားအကုန်လုံးသဗေဓမအတုပါတိတည်းပဲအကုန်လုံးဖြစ်ပြတည်းတည်းပဲအကုန်လုံးသင်္ခါရတိုင်းတည်းပဲဒီလိုနားလဲထားပါဒီဒါကိုသိနေပါသက်ပြီးကလားမိယာတရားနေပြခါသဘောပေါက်သွားပြီနော်ကာယယရဏကာယဝိညာဏဓာတုယတန်တမ်းတွေကနေသဓမ္မနာနေပြပိသိနာပိသျောကာယယရဏကိုအကြည့်ပသက်ကမ္မသာယုတိကာယဝိညာဏဓာတုယတွေ့တိသိသောကာယဝိညာဏဓာတ်အရကောင်တန်တမ်းတွေကနထိုကာယဝိညာဏဓာတ်ရှင်းပြပြောဓမ္မနာစေတသိက်တရားတော်ကောင်နေပြပိသိနာနေပြပိသိနာမိယာတရားနေပြပိသျောသတိဖြင့်ပိသောဥပါခါရောကျေးဇူးပြုနေဟောတိဖြင့်ရသည်ဗမာဘောကိုမာဘောဒါပေကိုသည်ရသည်ဟာရသည်နဲ့တကွနာမခန္ဓာပေါင်းလို့ဟာမိယတရားဖြစ်နေခြင်းယူနေသည်ထုံကျင်တဲ့စိတ်ဗမာဘောကိုမာဘောဒါပေကိုခါရဲ့ထုံကျင်တဲ့စိတ်နာမခန္ဓာမိယတရားနှိပ်စရာဖြစ်နေခြင်းယူနေသည်နာရစိတ်ဗမာဘောကိုမာဘောဟုတ်ပြီလားဒါပေကိုသည်အဲ့တော့နာသည်ဆိုရင်ဝိညာဉ်နဲ့ခန္ဓာနာသည်နာမခန္ဓာတို့ဟာမိယတရားဖြစ်နေခြင်းယူနေတဲ့ဘောနှိပ်ပြပြီးတော့ခေါ်သည်တယ်လူတွေကရာတိုင်းနားတိုင်းအောက်တိုင်းထုံတိုင်းညင်းတိုင်းတယ်လူတွေစင်ကြည့်မယ်ဆိုရင်
ဩနေတရားပိတိနဲ့ဒီရားတွေနေတရားပိတိကိုအမိရှိလို့ဟုတ်ပလားဒီရားတွေတွေကိုသိတွေပေါ်နေတာပါလားဒါလို့မသိနိုင်မေဘူးလားမသိပါဘူးဗျာဒါလို့နားလဲထားပါတက်ကနောက်ဆုံးညီကုန်းကျော်ကယံရူပနိဒ္ဒယမနောဓာတုသာမနောဝိညာဉ်ဓာတုဝတ္တန္တိဒါရူပမနောဓာတုရသာမနောဝိညာဉ်ဓာတုရသာတံတံမြေတကနံနေတရားပိစင်နာပိစီယောယံရူပံအကျင့်ဟရိယဝိရုဒ္ဓအကျင့်ဟရိယဝိရုဒ္ဓကိုနိဒ္ဒယအမိပြု၍မနောဓာတုသာမနောဓာတိ၎င်းမနောဝိညာဉ်ဓာတုသာမနောဝိညာဉ်ဓာတိရောဩတန္တိဖြစ်ကုန်၏တံရူပံထိုဟရိယဝိရုဒ္ဓိမနောဓာတုရသာမနောဓာ၎င်းမနောဝိညာဉ်ဓာတုရသာမနောဝိညာဉ်ဓာ၎င်းတံတံမြေတကနံထိုမနောဓာမနောဝိညာဉ်ရှင်းမဲ့ပြောဓမ္မနာစေတသိက်တရားတော်၎င်းနေတရားပိစင်နာမိယတရားနေတရားပိစင်သာတိဖြင့်ပိစယဥပါကရောကျေးဇူးပြုနေတော်သည်ဖြင့်ဓာတုဏိကုံချုပ်သွားပြီဓာနေတရားပိသည်ဒီလောက်သို့ဒေါတော်သဘောပေါက်သွားလောက်ပြီဒီပြငုတ်တာငါတို့တဏ္ဍာမှာပေါ်လင်းတဲ့နာခန္ဓာတို့သည်ရုပ်အကြည့်အမိရှိလို့သာဖြင့်ပေါ်ရပေတာပဲဒီပြရုပ်အကြည့်ပါသရကမ္မစာကြောတည်းသည်ကိုယ်တဏ္ဍာမှာပေါ်တဲ့နာမခန္ဓာတို့ကဓွာလ6ပါးပေါ်ဓွာလ6ပါးမှာပေါ်တဲ့နာမခန္ဓာတို့ကမိယာတရားဖြင့်ကျေးဇူးပြုနေတဲ့ဘုကောနေတရားပိသောလို့ခေါ်သည်သူတို့နားလည်ထားပါဒီဓွာလား6ပါးအကြည့်ပသရကမ္မသယုတ်တို့သည်ဟုတ်လားအဲ့တော့ဝိညာဉ်6ပါးနဲ့တကွစိတ်စိတ်စိတ်ဆိုရဲနာမခန္ဓာပေါင်းတို့ဟာမိယာတရားနေတရားဖြစ်တယ်နေတရားပိစရာပိစရာဥပါကရောခြေကျင်းနေဟောဒီဖြစ်ဒီလိုပဲနားလည်ထားပါရှင်းကောရှင်းကြပါလားအဲဒီရဲ့မနောတတ်တို့မနောဝိညာဏတို့ကြတော့ဘယ်မှာပေါ်လဲဟရိယမှာပေါ်တာပေါ့ဒီဟရိယဝုဒ္ဓယုတ်သည်မနောတတ်ဆိုတာကပါမန်တိတာမနောတတ်ထူးထူးခြားခြားအပြည့်အစုံဆုံးသိတာမနောဝိညာဏတ္တဟုတ်ပလားဒီလိုသဘောပေါက်တာပါမြင်ကားမြတ်တ္တမနောတ္တဟုတ်ပလားဘသူပဲဘယ်ဝါပဲရုပ်ကြီးကဘယ်လိုပဲအတားဘယ်လိုဖြူတယ်မဲတယ်အကုန်စင်သိတာကမနောဝိညာဏတ္တဒီလိုနားလည်တာပါအဲ့ဒါဘယ်မှာမင်းလဲဟဲ့ရားမှာဟောတယ်တပည့်ဟဲ့ရားဝိထုရုပ်ကြုံသည်တာမန်သိတဲ့မနောတ္တအာလကောင်အထူးသိတဲ့မနောဝိညာဏတ္တအာတာမနောဝိညာဏတ္တအာလကောင်မိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောကိုနေတရားပေးတော်လို့ခေါ်သည်အပြည့်ဆုံးသွားပြီရှင်းဟောခြင်းကြလားတာမန်သိတာကမနောတ္တအထူးပြည့်ပြည့်စုံစုံသိတာကမနောဝိညာဏတ္တဘယ်မှာမှီးပြီးတော့ပေါ်ကလေးဟရိယတို့ယုံပါတပည့်ဟရိယဝိရုဟရိယဝိရုယုတ်ဒီတာမန်သိတဲ့မနောတ္တအာလကောင်အထူးပြည့်ပြည့်စုံပြည့်စုံသိတဲ့မနောဝိညာဏတ္တအာလကောင်မိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘကုနေတရားပြည့်စုံတော့ခေါ်သည်ရှင်းသွားပြီနေပြင်ကဥပနိဒ္ဒယလာတော့မာသူကြတော့နည်းနည်းပိုးကျဲလဲမနော်ဒါပြန်ဒါဓွာရ6ပါးလဲစုံသွားပြီအဲ့တော့ကိုယ်တန်နာခဲတို့အာယုံပေါ်တဲ့အာယုံတော်တဲ့နေကြတော့ဒီခမတို့တန်နာမှာလဲသူတို့ဘုန်းကြီးတို့တန်နာမှာလဲရှိတာကဒီဓွာရ6ပါးကရှိနေကြတာကိုဓွာရ6ပါးရှိနေအာယုံ6ပါးနဲ့မတွေ့မှလားတွေ့မှလားတွေ့ပါပါဘုရားဒါဒါခန္ဓာရဲ့တဘာဝပဲကိုအာယုံပေါ်တဲ့အာယုံတော်တွေမှာနေမျက်စိကြည့်တဲ့အစင်းကအစင်းနဲ့တွေ့မယ်တွေ့ပြီးတာကဘာသာနာရှင်အာဏာတွေ့မယ်တွေ့ပြီးတာဖတ်တာဟုတ်ပြီနှာခေါင်းရအနာနဲ့တွေ့မယ်တွေ့ပြီးတာဖတ်တာလျှာကျင့်စသံမြေတံတွေ့မယ်တွေ့ပြီးတာဖတ်တာကိုယ်ရှိရင်ဟုတ်ပြီတွေ့ထီတံမြေဖုဒ္ဓဝါနာတွေ့မယ်တွေ့ထီပြီးတာဖတ်တာမနှောရှိကြံတွေ့တံနဲ့တွေ့ပြီးမယ်တွေ့ပြီးတာဖတ်တာဒီပြအာယုံတော်တော်တက်တဲ့တက်တဲ့ဟုတ်ပြီမြင်စိကြားစိနားစိစားစိကိုယ်စိကြံတွေ့စိမပေါ်မလာပေါ်မလာပေါ်ပါဘယ်ဒါဖြင့်ဒီဓွာလား6ပါးလို့ဒီအကြည့်ပါသရဓွာလား6ပါးတို့ဒီဟုတ်လားစိတ်ဝိညာဉ်6မျိုးပေါ်ဖို့ရေးမိယာတရားဖြစ်နေကျေးဇူးနဲ့တဘောကိုနေတရားပြည့်စုံလို့ခေါ်သည်ဒါလုံးပြီးတော့ရှင်းလိုက်ပြီပြတခုချင်းလားခဲ့သဘောပေါက်ပါသည်ဟုတ်လားမျက်စိအကြည့်သည်မြင်စိတ်ကိုမြင်စိတ်မှုရှိတဲ့နာမခန္ဓာတို့ဟာမိယာတရားဖြစ်နေကျေးဇူးနဲ့တဘောကိုနေတရားပြည့်စုံလို့ခေါ်သည်နာအကြည့်ပသက်ကမ္မသာယုတ်သည်ကြားစိတ်မှုရှိတဲ့နာမခန္ဓာတို့ဟာမိယာတရားဖြစ်နေကျေးဇူးပြုနေတဲ့ဘောနေတရားပြည့်စုံလို့ခေါ်သည်နကောအကြည့်ပဲသလားကမ္မရာယုတ်ဒီနာသိမွေးစိတ်အမှုရှိတဲ့နာမခန္ဓာတို့ဟာမိယာတရားဖြစ်နေကျေးဇူးနဲ့သဘောကိုနေတရားပြည့်စုံလို့ခေါ်သည်လျှာကြည့်ပဲသလားကမ္မရာယုတ်ဒီစားစိတ်ဝါစိတ်အမှုရှိတဲ့နာမခန္ဓာတို့ဟာမိယာတရားဖြစ်နေကျေးဇူးနဲ့သဘောကိုနေတရားပြည့်စုံလို့ခေါ်သည်ဒီလိုလဲခက်တခုချင်းလဲခွဲပြီးတော့နားလေပါသည်အပေါင်းအဖေတဲ့နားလေပါသည်ရှင်းခေါ်ရှင်းကြပါလားအပေါင်းကကျတော့ဟုတ်ပြီလားဓွာရ6ပါးအကြည့်ပဲသလားတို့သည်ဟုတ်လားသိဝဉ္ဇဉ်အမှုရှိတဲ့နာမခန္ဓာတို့ဟာမိယာတရားဖြစ်နေကျေးဇူးနဲ့တဘောကိုနေတရားပြည့်စုံလို့ခေါ်သည်ဒီလိုနားလည်ထားပါဒါအပယ်လေးပါးနဲ့မသက်ဆိုင်တဲ့အသည့်တွေနော်အပယ်လေးပါးပဲသိအေးစီရတဲ့ဝိစီတဲ့အသည့်တွေနှိပ်ပါနဲ့နှီးစီတဲ့အသည့်တွေတို့ခင်ဗျားတို့
ဘုန်းကြီးသုဇာဏလေ့လာကြည့်တော့ဒီပဋ္ဌာန်းတရားနဲ့နိဗ္ဗာန်အကြောင်းလေ့လာတာညံတာပွင့်တယ်ညံတာတို့တယ်တက်ခဲတဲ့ညံပွင့်ညံတို့ရင်ပဋ္ဌာန်းများများခဲတော့လေ့လာကြနိဗ္ဗာန်အကြောင်းများများသိဘူးကြအခါတို့မသိဘူးခင်ဗျားတို့ကောဘုန်းကြီးသိပြီးတော့ဟုတ်ပြရမှာပေါ့လေဒီလိုသဘောပေါက်ထားပါဒီကုသန်တယ်မှာအာယုံတော်တိုက်ဆန်နေပေါ်ပြတိုက်ဆန်ပေါ်ပြတာအရှုခံဟုတ်ဗလားအရှုခံဆိုတော့သင်္ခါရတရားတွေပဲနေ့လေသမာဓိညာငါကြည့်ဥဒင်းသိပြီးသွားပြီနော်အရှုခံနေပဲသင်္ခါရတွေပဲဘာတရားတွေလဲအဲ့တော့အကြောင်းဘက်ကလည်းပြုပြင်တတ်သဘောကြီးလို့သင်္ခါရလို့ခေါ်ပြီးအကျိုးတရားဘက်ကလည်းပြုပြင်အားလို့သူများပြုပြင်မှာပေါ်အားလို့သင်္ခါရလို့ခေါ်သည်ဒါပေမဲ့အကြောင်းကလည်းသင်္ခါရအကျိုးကလည်းသင်္ခါရအကြောင်းကြောင့်ကျုပ်ပေါ်နေအကြောင်းကျိုးသင်္ခါရတဲ့အကြောင်းဘက်ကပဲပေါ့ပေါ့အကျိုးဘက်ကပဲပေါ့ရုပ်ဘောပေါ့နာမ်ဘောပေါ့ကုသနာဘောရှင်ဘောပေါ့ပေါ်လင်းနေသင်္ခါရအဲ့တော့သဗ္ဗေသင်္ခါရလို့ခေါ်သည်ဘာလို့ခေါ်သည်သဗ္ဗေသင်္ခါရပေါ်စေသင်္ခါရပေါ်စေသင်္ခါရအဲလမ်းဆုံးပြမှာကအနေသာလမ်းဆုံးပြမှာကအနေသာအဲဒါသင်္ခါရရဲ့သဘာဝပေါ့သင်္ခါရတရားမှရင်ဒါဘုရားကိုယ်တော်မြတ်ပြိဋိနိဗ္ဗာန်ပြီတော်မူတော့တရားမင်းရတာသဗ္ဗေသင်္ခါရအနေသာအဲ့ဒါလာရတာဟုတ်လားဘုရားပရိသေဘာပြုတော့မဟုတ်ပါဘူးတဲ့သင်္ခါရတဲ့ဘောအနေသာမလန်းဆုံးပြသွားတာပါအဲ့ဒါလာရတာပရိသေဘာပြုတော့မဟုတ်ပါဘူးတဲ့သင်္ခါရတဲ့ဘောအနေသာဘာလန်းဆုံးသွားတာပါတဲ့ခမဲကြီးလည်းဘာအမျိုးတွေသင်္ခါရမျိုးတွေဘယ်မှာလန်းဆုံးကြမဲအဲဒါပေသူတော်ကောင်းတဲ့သူတော်ကောင်းတဲ့ဆိုတာသင်္ခါရအခက်ကလေးမှာတက်သုံးရဲ့ကြိုးစားလိုက်ပါမှာအနိစ္စမှာကအုတ်ရှိခံရမှကျိုးသားနေတာဘယ်လိုလို့ဖြစ်တော်မှန်တယ်လဲဒါပေမဲ့သူတော်ကောင်းတရားဆိုတာခမရတော့အခွင့်အရေးဆိုတာကိုမသိခင်လေးရနိုင်တာတေပေါ့တေဝရမဒါလို့ကျိုးသားထားခြင်းမရှိပါဘဲနဲ့တေပေါ့တေဝရမတရားလေးအားထုတ်ခြင်းမရဲ့ဝိပဿနာလေးကျိုးစားခြင်းမလို့ဘယ်လိုလို့ဖြစ်နေတော့မတယ်လဲဘုန်းကြီးတို့ဦးလေးအရင်အသက်58နှစ်မှာဆုံးသွားတာပါတရားမသိမသွားဘူးတေပေါ့တေရောမဘုန်းကြီးတို့ခမဲတော်ယူတရားကဘယ်လိုအားထုတ်ဝါတာလဲဝိပဿနာကဘယ်လိုလဲမင်းနေလို့သူ့ပဲတစ်ခါခဏနေသေးတော့မဘယ်လိုလို့ပြတော့ပြောလို့ဖြစ်တော်မလဲအချိန်ရှိတုန်းကအဲရှာရေးဖွေးလေးနဲ့ဘာမှမဟုတ်တဲ့အလုပ်လေးနဲ့ရကောင်းသည်ရွာကောင်းသည်လို့ကဒါနဲ့ညီကုန်းချုပ်သွားတာပြန်လာလိုက်ဒါဘာမှမတတ်နိုင်ဘူးဘာမှမတတ်နိုင်ဘူးဒါမို့တရားမသိတဲ့ဘဝလူဖြစ်လူဝရတာအမှန်တန်နာလုံးအာကြီးတယ်အရှုံးကအရှုံးကတရားမသိလူဖြစ်ရတယ်လို့ဒီအရှုံးပေါ်တာအရှုံးကြီးရှုံးချက်နာတာမရှိဘူးဒါခန့်ကျူတွေကြအမျက်ထွက်တယ်လို့အထုတ်နေကြပါပြီတန္တရာလည်းတော့အရှုံးသမားတွေအခုကျတော့ခင်ဗျာအမျက်ထောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေအမျက်တရားကြိုးစားတော့မျက်တဲ့ပုဂ္ဂိုလ်ဖြစ်နေကြပြီပေါ့တသူအိဗယ်နဲ့သူရှင်းနေပြီပဲဘာဖြစ်လို့ငါတို့မျက်တယ်လို့ပြောဟာအမျက်တရားတွေအထုတ်နေကြပြီလေအမျက်တရားတွေနားနေကြပြီလေအထုတ်မျက်တရားကိုပြောတာဟုတ်ခင်ဗျားတို့ကုံတဲ့ပွဲစားအမျက်ကိုသွားတော့မတွေ့ကြနဲ့ဦးအထုတ်မျက်ကိုပြောတာတော့ကမအမျက်ဆုံးပုဂ္ဂိုလ်ဖရာပေါ့တော့မို့ဖရာအလောင်းနဲ့မွေးလာတော့အဲ့ကောဟာသမအဲ့ကောဟာမသီးလောကမှာငါအမျက်ဆုံးဟုတ်ပလားအဲ့ဒီအမျက်ဆုံးကိုတော့ရအမွေထားခဲ့ပါပြီအမျက်ဆုံးတရားတွေနာကြာနေရပါပြီကိုယ်ကနေမှသိမ့်မိုက်နေကြပါပြီအမျက်တရားတွေဝါနေမှသိမ့်မိုက်နေအမျက်ပုဂ္ဂိုလ်တွေဖြစ်လေလေအရှုံးဘွားကလွန်မြောက်ကြပြီပေါ့အရှုံးသမားတို့ညီကုန်းချုပ်ရအပေတွေပါလဲလွတ်ကင်းကြပါပြီတို့လူနားလေတာပါဒါပေမဲ့ကိုယ်တဏ္ဏမှာပေါ်ကျင်ဘောပေါ်လို့မြတ်သင်္ခါရတရားတွေသင်္ခါရတရားမဲ့ဘယ်မှာလန်းဆုံးသမဲကိုမရှုလဲသုံးပြနေတာပဲခန္ဓာလန်းကပေါ်လိုက်ပြက်လိုက်ပေါ်လိုက်ပြက်လိုက်သင်္ခါရအနိစ္စသင်္ခါရအနိစ္စဒါကိုဖြစ်ပြက်လို့ခေါ်တယ်ကိုမရှုလဲသူ့သဘာဝတော့ဖြစ်ပြက်နေတာပဲကိုရှုလိုက်တဲ့လက္ခဏာမြင်ဘူးတဲ့ညာအမျက်ထွက်သွားတာပဲသက်တမ်းတရတော့တစ်ခါမှမမြင်ဘူးရှုတာကောင်းမှလည်းမသိမြင်ဘူးပေါ်မှပြန်တယ်ရှုတာကောင်းမှမသိဘူးတို့လားလေတော့ပါအခုကြတော့ခင်ဗျားတို့ရှုဖို့လည်းနေပြီနေပါပြီကိုလည်းခင်ဗျားမြင်ဘူးအောင်ကြိုးစားနေကြပါပြီဒါအမျက်ထွက်တာဗောခန္ဓာသဘာဝတော့ဖြစ်လိုက်ပြက်လိုက်ပဲကိုမရှုလည်းသူ့သဘာဝကဖြစ်ပြက်နေမှာပဲကိုရှုတော့ကောင်းမှမြင်ဘူးတဲ့ညာအမျက်ထွက်လာသည်တို့လုံးမင်းဒါပါဒါပေမဲ့တစ်ခါရှုတော့တစ်ခါမြင်ဘူးမယ်ဆယ်ခါရှုတော့ဆယ်ခါမြင်ဘူးပဲဒီပြအေးရင်မြောင်များသွားမြေပေါ်အောင်ကျိုးစားတော့ဘာဝနာလို့ခေါ်သည်တို့လူနားလေထားပါတို့ကိုယ်တဏ္ဍာပေါ်ခြင်းပေါ်ပါသည်ရာတာလေးနာတာလေးကြိုက်တာလေးခဲတယ်ထုံတာလေးကျင်တာလေးအဲ့ဒါစာဖွဲ့မင်းနဲ့အကုန်လုံးသင်္ခါရဆိုင်မမဆွတ်တတ်တယ်ရှိဦးမတယ်လားပေါ်ခြင်းပေါ်ပါအကုန်သင်္ခါရတရားပဲဟုတ်ဗလားရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်လှုပ်တာပေါ်ပေါ်ညောင်းတာပေါ်ပေါ်နောက်တစ်ပတ်စီးကြံကြတယ်သင်္ခါရပဲ
Jatin karabe, mienten karabe. Jari mienten, jari mienten, melukin, gulung boleh mienten karabe. Lukun itu mienten karabe. Mienten karabe, mienten karabe, mienten karabe, mienten karabe. Bobi yang balu dulu, ni dah jauh bobi, dia bobi. Hei, kalau cuci cuci lagi bila, oh bila, oh tengah hari dia bawa bola macam itu bala, semua je jaga, wibadana. Tapi cuci kan bola kan tengah hari, cuci ni jangan mega, tengah hari dia niza, cuci ni jangan mega, tengah hari kan pida niza kan pida. Tapi kau kalau kau tu nama boleh nama boleh ni niza, cuci ni jangan mega. Oh bila dini dah kata mulia, dini dah kata. เออดีบงนี่ก็อํามาโมเมนอํามาเซนนี่ดีอํามาเซนน่ะไว้ตาชูเป้นี่ตาอํามาเมนเนี่ยก็รู้ยังมะเลรู้ยังรู้ยังรู้ยังรอบาเดนาชูตะมุเดะติตาเตมนี่บุล่ะเตมนี่ครับมุล่ะเนี่ยแหละชูมนี่บุล่ะครับขานายีดอมนี่อุนาเตยีดอมนี่อเปยีดอมนี่ชูนี่ดอถูกล่ะโมมนามะเดนนี่ก็ยอดเตมยอดเตเออุนาเตมนี่อเมดิเตุนี่มาတော့โมมนามะเดนนี่ก็ทีเนี้ยก็ซอมบ่ทวาไปเลยเมตะบอกก็บอกจ๋าล่ะ แกชิงได้ด้วยญาไปเนี่ยดอจะบ่าวซุอาพระพระพระแกอัญญะถั่วแต่ลุลิอาโดแล้วจองซุอาลุงเตียะดูบ่เนียปัญญาบ่ามิมิรบ่ช่วยไม่เปาะบ่ลงไม่ชะบ่เปลี่ยนไม่เซ็นแม้เนี่ยอาจารย์ต้องถ่ายนําไอ้เหียบ่ก็ตะคาได้อยู่ดาบ่า อัตตะดาโลอนิธาမျိုးแลဖြစ်ပါသည်ข้าผู้เผ่าเมืองกะเลทาข้าโกมณีดีเนี่ยข้าอยู่จะมณีดีเนี่ยข้าอายุสิฤติ่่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 ่
ဝိရိယကအဓိကအထောက်အပံ့ပြုတယ်လက်နေထားကလေးလို့အောင်မေးပါနှုတ်ခေါင်းလွန်တစ်ခုလည်းသိတယ်သူများလည်းပိတ်ထားတရားအထုတ်တကမှာပဇဟမနေသေးရပါဘူးမျက်လွန်တစ်ခုကိုလည်းအာယုန်နမိတ်မှာကင်းစိတ်တယ်ဆိုရင်မေးတယ်သူများလည်းမိတ်ထားပုံစံကြနေပါစေလေးလေးကိုမှန်မှန်ရှုမှန်မှန်ရှိုက်ပြင်းပြင်းထန်ထန်နဲ့မရှုမရှိုက်ရဘူးအလွန်နဲ့မသိမ့်မွေ့ရဘူးပြင်းပြင်းထန်ထန်ရှူပြန်ရှိုက်ပြန်တော့လည်းအမောပေါက်လာတတ်တယ်နှီးမသွားမယ်တင်မူလုံးအာကြည့်ပြန်တော့လည်းမသိသာပေဘူးဒါကြောင့်မိမိတူဒီသိသားတဲ့ဆိုယုံမှန်မှန်လေးရှူရှိုက်ပေးပါနာသီးပြနှုတ်ခမ်းပြမိမိတို့ကြရတ္တိလေးကထားနေလေရေကနေထီဝင်းရင်တည်ပေးလိုက်ဟောဝင်းမြန်းပြီနေလေရေကနေထီတော်ရင်တည်ပေးလိုက်ဟောထွက်ပြန်ပြီဟောဝင်းမြန်းပြီဟောထွက်ပြန်ပြီဝင်းမြန်းပြီထွက်ပြန်ပြီဝင်းမြန်းပြီပြပြန်ပြီမှန်မှန်လေးတည်ပြနေပါမလစ်ပါစေနဲ့မလွတ်ပါစေနဲ့ဋိဝန္ဒနဲ့တည်တာနဲ့ဋိထွဒါနဲ့တည်တာနဲ့အံကြအံကြဖြစ်နေပါစေမိမိတို့တရားအထုတ်ဆက်ဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်းတော်မြတ်ဘုရားနဲ့ယေရှုတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့ကိုစိတ်ထဲကနှီးပြီးတော့ပဲလှူဒါန်းထားလိုက်ပါကိုအိမ်ကိုရရောက်လို့အထုတ်တဲ့အခါကာလကြတော့အတန်ထွက်ပြီးတဲ့ကာလလူလာရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲလူထန်းထားလိုက်ပါတပြည့်တော်ဤတပြည့်တော်မဤတရားအထုတ်ဆဲဖြစ်သောခန္ဓာ၅ပါးယုံနာတရားကြီးကိုရှင်းတော်မြတ်ဘုရားအလူထန်းပါဤယေရှုတော်ရှင်မဟုတ်ဆရာတော်ဘုရားကြီးအလူထန်းပါဤပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မဋ္ဌာန်းတောင်းထားလိုက်ပါကိုအိမ်ကိုရရောက်လို့အာထုတဲ့ခါကာလကြတော့အတန်ထွက်ပြီးတဲ့ကာလတောင်းဝပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲကမ္မဋ္ဌာန်းတောင်းထားလိုက်ပါဩနာသေးရဒုက္ခဘေးကြီးတို့မှငြိမ်းရငြိမ်းချောင်းတင်းရတင်းချောင်းအကောင်းဆုံးဖြစ်တဲ့ဝိပဿနာကမ္မဋ္ဌာန်းတရားတော်ကြီးကိုဂယုဏာရှေရှုသနာသမှုဖြင့်ပေးသနာတော်မူပါအရှင်ဘုရားပြိတော်မှာအရိယဘာဝရခံမထိုက်ပါသေးခြင်းကစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါတန်ត្រာမစ၍ယခုနေ့တိုင်းအောင်အရိယဘုံသူတော်ကောင်းကြီးတို့ဘုံ၌ကာယကံဝစီကံမနောကံအားဖြင့်တိလျက်ဖြစ်စေမတိ၍ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေ
ပြမကျူးလွန်မိသောအပြည့်ကြီးနဲ့တုံးတရားရှိခဲ့ပါလင်းသီခာနာမူကြပါခွင့်လွတ်တော်မူကြပါကြည်ဤတော်မူကြပါအကျွန်ုပ်ဘုန်း၌ပြမဒါသောပုဂ္ဂိုလ်များရှိခဲ့ပါလင်းလေသီခာပါဤခွင့်လွတ်ပါဤကြည်ဤပါဤပြီးတော့မှတရားအားထုတ်တိုင်းအားထုတ်တိုင်းအဓိပတိတရားသုံးပါးတပါးပါးလက်ခံထားယူအားထုတ်ရပါတယ် မိမိကိုယ်ကြီးကမြောက်တင်ပြီးတကလားအာထုတ္တဏီအတ္တာဓိပတိပေါဝန်ကျင်လောကကြီးကိုမဲ့ွယ်ဆက်ချောင်းပြီးတကလားအာထုတ္တဏီရလောကဓိပတိတဲ့တရားဓမ္မခန္ဓာတော်တွေကိုအဓိပတိတရားအာထုတ္တဏီဓမ္မအဓိပတိတဲ့အဲ့ဒီအဓိပတိတရားသုံးပါးရှိရမှာမိမိကိုယ်ကိုကြီးကမြောက်တင်ပြီးတကလားအာထုတ္တဏီတဲ့အတ္တာဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါ မာဒီသာဇာတောက်ဇာမရှိလို့တရားထုတ်တာမဟုတ်ဘူးကိုယ်စရာခြုံစရာဟုတ်တယ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးနေစရာထိုင်စရာအိုးအိမ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုယ်အတဘောကြီးချမ်းသာစေဖို့ချမ်းသာစေဖို့အန္တရာယ်ကင်းဘေးရှင်းစေဖို့စေဝါအလိုမှာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတဲ့ ဘဝကောင်းစားရေးတောင်းတပြီးတကလားတရားထုတ်တာလည်းမဟုတ်ဘူး။ငါသည်သာတိသရာပြာတိမရဏလို့ဆိုတဲ့ပရိသန်နေနေခြင်းဆိုပြီးဦးခြင်းဆိုပြီးနာခြင်းဆိုပြီးတည်ခြင်းဆိုပြီးတွင်လည်းရောထွေနေတဲ့ခန္ဓာတံတရာဝိဒုက္ခကြီးကိုဖြင့်ကြောက်လွန်လုံးလို့ညွန်လုံးလို့မုံလုံးလို့၎င်းဒုက္ခဝါပေါင်းမှကြွချင်းလိုချင်းညာအလင်းကိုအလိုရှိရသလင်း အတ္တအတ္တိတိလို့ခေါ်ပါတယ်အဲ့ဒီသိဒ္ဓနှလုံးသွင်းနေတဲ့ကြိုးစားကြပါမိမိတို့အာထုတ်စေဖြစ်တဲ့အလုပ်ထုတ်လုံးမြအကျင့်တူးချင်းမြန်ကြီးပေါ်နေလေယုံကြည်ချက်ကလေးပြင်းပြပြထားပေးကြပါသံသရာနဲ့အမြတခါဘူးမှအာမတုခေယမူသေးတဲ့လေအသိဉာဏ်ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားများအာထုတ်မှုအလုပ်ကြီး ရှိအသိဉာဏ်ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားများအာထုံးမှုအလုပ်ကြီး၁၆အသိဉာဏ်ကဘာတသိမ့်ထိုက်တန်တဲ့တရားသူတရားများအာထုံးမှုအလုပ်ကြီး၂၅၀၀ကျေနပ်ဝမ်းမြောက်တော်မူကြတဲ့တရားသူတရားများအာထုံးမှုအလုပ်ကြီးယေရှုတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးများအလိုလားသောအနှစ်ကြိုက်ဆုံးဝမ်းမြောက်ဆုံးဖြစ်တော်မူတဲ့ တရားသူတရားများအာထုံးမှုအလုပ်ကြီးကိုအိုနာသေးရဒုက္ခပေးကြီးတို့မှလုံးဝငြင်းဟေးအောင်အမှန်ပုတ်ပင်မှာဖြစ်တဲ့တရားသူတရားများအာထုံးမှုအလုပ်ကြီးသလောက်ထူးခြားမြင့်မြတ်တဲ့တရားသူတရားများအာထုံးမှုအလုပ်ကြီးကိုဖြင့်တိုက်ခိုင်တိုင်းကြုံကြုံကြိုက်ကြိုက်စုံစုံစည်းစည်းဆိုက်ဆိုင်မြဲမြဲအာထုခွင့်ရတော့ငါသည်အပယ်လေးပါးဘေးမှဧကံမုတ်ချကင်းဝေးရတော့မှာပါကလား
ကေသမားတွေသကန်တလောက်တော့တော်တော်ပြီဝိပဿနာပဲတည်တဲ့နဲ့ရှုပွားကြရအောင်ဝင်နေသည့်တွေ့လေသည့်ကိုဖြုတ်ပါခန္ဓာပဲကိုညာလှည့်ပေးပါခန္ဓာလည်းကိုညာဆိုင်ပေးပါညာမိခုံလေးတွေမေ့ကြည့်နေပါညာတွေ့ခုံလေးတွေတွေ့ကြည့်နေပါခန္ဓာလည်းကပါးတွေပြောနေပါလေဘယ်သဘောတွေပြောနေပါလေပါးတွေပဲလူတွေသိုးနေပါလေပါးတွေဖြစ်နေပါလေတွေ့ကြည့်နေသားမေ့ကြည့်နေသားခန္ဓာရအဖြစ်ပေးလိုက်မှာပေါ့ ညောင်းတဲ့ခန္ဓာရညောင်းတယ်လို့လည်းပြောရင်ပြောမယ်အောင့်တယ်လို့လည်းဆိုရင်ဆိုမယ်ရတယ်လို့လည်းပြရင်ပြမှာပဲနားတယ်လို့လည်းပြောရင်ပြောမယ်လေပြောချင်တာပြောပြချင်တာပြဘောသူရှိတယ်သူပြတာမှာပေါ့သူသဘောသူပြောတော့မှာပေါ့ကိုလိုမလိုက်ကိုအကျိုင်းမှာပါကိုယ်စရိုက်နဲ့တခုမှမကန့်ညီတဲ့ခန္ဓာကြီးရထားကြမှာပေါ့ပဲဟိုနေရာကဓမြုပ်ပေါ်နာပဲဒီနေရာကဓမြုပ်ပေါ်နာပဲဆိုပြီးတော့လေညံပြများစရာမလိုပါဘ
မိကုန်းလေးမိလိုက်ပြီးနေမှာပဲညာတွေးလုံးနေတွေးလိုက်ပြီးနေမှာပဲညောင်းတာတရားညောင်းတဲ့ဘောမညာဆက်ပြီးညာလိုက်ပြီးရှင်ညောင်းတဲ့အမှုရနဲ့နောက်ညောင်းတဲ့အမှုရတူမတူပြောင်းမပြောင်းပြတ်မပြတ်ရတာတရားရတဲ့ဘောမညာဆက်ပြီးညာလိုက်ပြီးရှင်ရတဲ့အမှုရနဲ့နောက်ရတဲ့အမှုရတူမတူပြောင်းမပြောင်းပြတ်မပြတ်နာတာတရားနာတဲ့ဘောမညာဆက်ပြီးညာလိုက်ပြီးရှိနာတဲ့အမှုရနဲ့နောက်နာတဲ့အမှုရတူမတူပြောင်းမပြောင်းပြတ်မပြတ်ဘယ်တခုမှထင်းထင်းရှားရှားရှုဘွားသမပေါ်ပါဘူးဆိုရင်တောင်မှမိမိတို့တတိလေးစိုက်တာရဝင်နေသည်ထွက်နေသည်နေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းယူတာရင်ဝိပဿနာဖြစ်တာပါပဲပထမဝင်နေသည်ထွက်နေသည်ဒီကြိုးစားခဲ့တော့ကတမာရီမဲခင်တုံးမှရာခဲ့ကြပြီအဲ့ဒီပုံမှာတမာသင်္ကပ္ပမဲခင်လေးနဲ့ထပ်ဆင်ပြမတွေးကြည့်နေတာမေ့ကြည့်နေတာထိဝင်တဲ့သဘောလေးထိဝင်ပြီးတော့ဘယ်ရောက်သွားပါလဲထိထွက်တဲ့သဘောလေးထိထွက်ပြီးတော့ဘယ်လိုဖြစ်သွားပါလဲတွေးကြည့်နေတာမေ့ကြည့်နေတာရိတ်ကနဲ့ထိဝင်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားရိတ်ကနဲ့ထိထွက်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိထွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြက်နေတာပဲပြက်နေတာပဲဘွားပေရုပ်စွာအဆုံးဘုန်းကြီးတီကပြောတဲ့အတန်ကြားရတော့အလွန်မထားရဘူးဖတ်ပြီးတော့ယူဝါထားရတယ်အခုပေါ်တာအသေးချာသေးကလေးပဲအရင်ချာသေးကလေးမရှိတော့ဘူးလေနောက်တာအသေးချာသေးကလေးပေါ်ပြန်ပြီအရင်ချာသေးကလေးမရှိတော့ပါလားနောက်တာအသေးချာသေးကလေးပေါ်ပြန်ပြီအရင်ချာသေးကလေးမရှိတော့ပါလားဟောတကြားလည်းကြားနာလည်းမဟုတ်ပါလားတဆက်တဲ့ကြာနေရတာမဟုတ်ပါလားကြာပြီးတော့ပြက်နေပါလားကြာပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဘွားပေခန္ဓာသဘောငါမရောပါသေးနဲ့ငါမဟုတ်တဲ့ဖြင့်ခန္ဓာကြီးငါလုံလို့လည်းမဖြစ်ပါဘူးခန္ဓာပြင်ပါလဲညာမထွက်ပါသေးနဲ့ခန္ဓာတွေကဘာပြောနေလဲဆိုတာကိုလည်းညာမျက်ကြည့်မပြပါသေးနဲ့ခန္ဓာတွေမှာညာနဲ့လက်ပတ်တွေ့နေညာမိကုံလေးတွေမေ့ကြည့်နေမြဲနေသလားမမြဲဘူးလားမပြတ်ဖယ်နေသလားပြတ်နေသလားမပြောင်းမနေသလားပြောင်းနေသလားအခက်ခန္ဓာလှုပ်ကနေဆုံးဟောင်းချလို့အစ်ပေါ်တော့ဒါဖြစ်ပြက်ပဲပြက္ခဏဆုံးအဟောင်းချုပ်လို့အစ်ပေါ်တာဒါဖြစ်ပြက်ပဲရွာကနေဆုံးအဟောင်းချုပ်လို့အစ်ပေါ်တာဒါဖြစ်ပြက်ပဲစီကနေကြားလိုက်တော့အဟောင်းချုပ်လို့အစ်ပေါ်တာဒါဖြစ်ပြက်ပဲသမေခုတ္တနာမဘောရဏဘောဝါသည်ဖြစ်ပြက်ခန္ဓာတွေကဖြစ်ပြက်နေတဲ့ပေါ်ပြနေမှာပါပဲမင်းဖြစ်ပြက်နေတာပဲမင်းဖြစ်ပြက်နေတာပဲဖြစ်ပြက်နေတာပဲဖြစ်ပြက်နေတာပဲဖြစ်ပြက်တလုံးအသုံးပြုဆုံးပြက်ကြတာချာနေလွဲပြာမရှိပါဘူးသူတော်ကောင်းအရေးမဆွဲမသိပါသေးနဲ့သူတော်ကောင်းအရေးမဆွဲမသိပါသေးနဲ့သူတော်ကောင်းတွေစုပေါင်းပြီးတကလားအားထုတ်နေကြတယ်သူတော်ကောင်းတရားပွဲထဲမှာကိုတယောက်အညာသာဖြစ်မနေပါသေးနဲ့သ
သူတော်ကောင်းနေစုပေါင်းမိတကလားအားထုတ်နေကြတယ်သူတော်ကောင်းတရားပွဲထဲမှာကိုတယောက်အညာသားဖြင့်မနေပါသေးနဲ့ဤမေပင်သက်ခန္ဓာဤငါးပါးသောခန္ဓာတို့သည်ဒုက္ခယုံမှန်ညေသောဒုက္ခမျိုးတို့သာရီဘုရားကြောက်ပွဲညေသောဘေးရန်မျိုးတို့သာရီဣတိထိတ်လန့်သဘောရဲ့အန္တရာယ်မျိးတို့သာရီဥပ္ပတဝါလွန်သောကာယနေသက်သောဥပ္ပမျိုးတို့သာရီ ဥပဒကဒွဲ့တာဆွဲ့ကနေသက်တဲ့ဥပမျိုးတို့သာရီရောဂါကျင်နာညေသောရောဂါမျိုးတို့သာရီအာဘာရာနေသက်ညေသောအနာမျိုးတို့သာရီခန္ဓာမပွဲရုပ်စင်ဒုံမြတ်အနာမျိုးတို့သာရီသံလာအစုဝဉ္ဇဉ်သောမြညောင်မျိုးတို့သာရီအကာအကျိုးယုံကျိုးမျိုးတို့သာရီဣမေပင်သက်ခန္ဓာဤငါးပါးသောခန္ဓာတို့သည် အာဒါနာဆောင်ရောက်မယ်လင်းဘေးရင်တို့သာရီအာလေနာခွဲကားမယ်လင်းဘေးရင်တို့သာရီအာဒရနာကိုးရမယ်လင်းဘေးရင်တို့သာရီအာရိနဝါသုဝဉ္ဇဉ်ပြည့်စုံတို့သာရီအကမူလာကျုမခပင်ဆင်းရဲရင်ရင်းမြင့်တို့သာရီဝရကလူနာပြမသတ္တဝါနာယိမလအတွင်သာတိသူသားမျိုးတို့သာရီ သာသောအာသောတရားလေးပါးတို့အသိပါတို့သာရီမာရမိတာကိလေသာမမိသူမာနိသဗ္ဗဝဘသုံးတန်နဲ့နေရာတို့သာရီသာရီဓမ္မာသတ္တဝါမညာမငဲ့အွယ်သောမကောင်းဆိုခြင်းဖြစ်ခြင်းနဲ့ဖြစ်တာသာသဘောကြီးကုန်၏သရဓမ္မာအဆုံးယောဘာခြင်းသဘောကြီးကုန်၏ပြာရီဓမ္မာနာခြင်းသဘောကြီးကုန်၏ဒုက္ခဓမ္မာဆိုရင်မူပါရခြင်းသဘောကြီးကုန်၏ ပရိဒေဝဓမ္မငိုကြွေးမိတရားခြင်းသဘောကြီးကုန်၏ဥပါယတဓမ္မတကြီးဆိုင်နေပင်မရခြင်းသဘောကြီးကုန်၏တံကိလေသာဓမ္မတဏှာဒိဋ္ဌိဒုစရိတာတိဟုသောညင်နှောင်းခြင်းသုံးပါးကိုပွားသည်တဲ့သဘောကြီးကုန်၏ဒုက္ခဒုက္ခလက္ခဏာ25ပါးသည်ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုယ်စီကုံအားရထားကြမှာတော့ ခန္ဓာတွေကပြောနေတာပြောပြနေတာပြပေါ့ဖြစ်ဖြစ်ဒုက္ခသစ္စာတွေပဲပြောတာမှာပေါ့ပြောပြတော့လေဖြစ်ဖြစ်ဒုက္ခသစ္စာသဘောတွေပဲပြောတာမှာပေါ့ဒါပေမဲ့ခန္ဓာတော့ခန္ဓာပြောနေတာကဖြစ်ဖြစ်ဒုက္ခသစ္စာဟာဒါလေးတွေကိုခန္ဓာတော့ငါမရောသိမှုရေခန္ဓာပြင်ပောက်လဲညာမထွက်သိမှုရေခန္ဓာတွေကဘာပြောနေလဲဆိုတာညာမျက်ခြင်းမပြတ်တမ်းစောင့်ကြည့်ခဲ့ခန္ဓာညာတွေကမဲကသစ္စာဖြစ်ဖြစ် ဖြစ်ပြခန္ဓာမှန်သိနေမှာပေါ့ပဲလူကျင်တဲ့ကြရင်တွေ့တာတဲ့မမောတယ်မရှိတော့ပါဘူးလူကျင်တဲ့တွေ့တာတဲ့မမောပါတဲ့တဏှာဥပါဒံကံနေချုပ်နေသဖြင့်သိနေတဲ့ကသမှုရိယသေသာအကြောင်းသမှုရိယချုပ်နေမှာပေါ့ပဲအကျိုးဝိဥနာတဲ့နောင်တပံတွေ့တယ်မရှိတော့ပါဘူးနောင်တပံအပယ်လေးပါးဥနာတဲ့နဥ္ဇာကွဲရမှာကသောတပံအရိယတို့မျက်မှောင်ပြောတဲ့နေတော့တာသေသာ ဒါတိဇာလေးပါးဆိုင်တဲ့လုံကြီးပဲတိဇာလေးပါးခိုက်တဲ့လုံကြီးပဲတိဇာလေးပါးဆိုင်အောင်အာထုနမှုနဲ့ညာလို့သောဒါပန်သက္ကရာကအနာဂါယဟနာဖြစ်တော်မူသွားကြတာပါတိဇာလေးပါးဆိုင်အောင်ဆရာမကိုသိယမွညာဖြင့်မိမိလိုလိုကိုယ်တော်တိုင်ထုတွင်ပြီးတက္ကရာတည်သောအောင်ကြိုးစားရမှုနဲ့ညာလို့ပိသေကဗုဒ္ဓအဆူဆူသဗ္ဗညုတ္တရှင်တော်မြတ်ဘုရားဆူဆူလောကသုံးပါးထင်နေကြကြပွင့်တော့ဘောတော်မူသွားကြတာပါပဲ ဒါပေမဲ့ယောဂီပေါင်းသူတော်ကောင်းတို့အထုံးနေကြတဲ့အလုပ်တို့လုံးညာအကျဉ်းတို့ညံကြီးဟာလဲတိဇာနေပါဆိုင်တဲ့လူကြီးတိဇာနေပါခိုက်တဲ့လူကြီးကိုယ်စီကိုယ်စီထားမြောက်နေကြပါဗောလားအရိယာလာညောင်းပေါ်ပြန်ရှောက်လာမိနေကြပြီလို့ခွားမြောက်နိုင်ပါတယ်ကဲနောက်တစ်တမိနစ်လောက်ကြိုးစားကြပါဦး
ဲ့အားလုံးသောယောဂီပေါင်းသူတို့ကောင်းတဲ့အချင်းစီပါပြီအားလုံးတရားချနိုင်ကြပါပြီမိမိတို့အာထုတ်တဲ့တရားဓမ္မဖြင့်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖဲကြီးနဲ့ယန္တာသုံးပါပူဇော်ပြီးတော့မှ30ပုံသာတော့အတိတ်တည်တာအများတန်းဝယ်တယ်ဘုရားများများသင်္သင်ဆင်းရဲကြရအောင်အားလုံးတရားချပါလက်ဟုတ်ချီပါလိုက်ဆိုကြပါယနေ့ညကုသိုလ်ရှင်များလည်းရည်ရွယ်ခွက်ခိုင်းပါအားလုံးလိုက်ဆိုကြပါ။ဣမာယ ဣမာယ ဓမ္မာနု ဓမ္မာနု ဓမ္မပฏิပတ္တိယ ဓမ္မပฏิပတ္တိယ ဘုဒ္ဓံပူဇေမိ ဘုဒ္ဓံပူဇေမိ ဣမာယ ဣမာယ ဓမ္မာနု ဓမ္မာနု ဓမ္မပฏิပတ္တိယ ဓမ္မပฏิပတ္တိယ ဓမ္မံပူဇေမိ ဓမ္မံပူဇေမိ ဣမာယဓမ္မာနုဓမ္မာနုဓမ္မပฏิပတ္တိယဓမ္မာပฏิပတ္တိယသံဃံပူဇေမိသံဃံပူဇေမိတပည့်တော်တပည့်တော်မာတို့သည်တပည့်တော်တပည့်တော်မာတို့သည်ဤလောကုတ္တရာတရားဤလောကုတ္တရာတရားကိုပါအလျော်သောကိုပါအလျော်သောကျင်ဝပฏิပတ်ကျင်ဝပฏิပတ်အကျင့်မြတ်ဖြင့်အကျင့်မြတ်ဖြင့်ဘုရားတရားသံဃာဘုရားတရားသံဃာကျေသူတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့အားမောဂုတ်ဆရာတော်ဘုရားကြီးတို့အားပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုဓမ္မသဘင်ဓမ္မသဘင်ရှင်ရင်ချင်းပါရ၌ရှင်ရင်ချင်းပါရ၌ဘုရားနာပရိသတ်အပေါင်းဘုရားနာပရိသတ်သူတော်ကောင်းတို့အားသူတော်ကောင်းတို့အားပဋိစ္စသမုပ္ပါဒ်တရားပဋိစ္စသမုပ္ပါဒ်တရားသစ္စာ၄ပါးသစ္စာ၄ပါးကာမရင်းတရားတို့ကိုခန္ဓာညာယောက်သဘောပေါက်သည်တိုင်အောင်နာကြအားထုတ်နိုင်ပါစေခြင်းငါနှစ်ဖက်သောမိဘများအားဒီသူကြောင့်မြွေ၍ကိုမြင့်ဆို၏တော်မိုးမေသာသမီများဖြစ်ကြသောကိုကျော်မျိုးတန့်မှတ်သူသူစွန်ကိုယ်မူကြော်စီရမတ်မွန်ကြီးစွန်ကိုတက်ဝေဖြူမတ်နွယ်နီအောင်မတ်မြတ်မြတ်ထွေးမတ်တာစေဆိုင်မိသားစုမဓမ္မဒါနတရားလူတော်ကြီးကိုနိဗ္ဗာန်ရည်မှန်သောပြထန်းလျက်ဝမ်းပန်းတသာသူရညာဘာကုံဤသူရညာဘာကုံဤပฏิပတ္တိသံဃာတော်မြတ်ကြီးအားသံဃာတော်မြတ်ကြီးအားချီးမြှောက်ကြပါကုံဤချီးမြှောက်ကြပါကုံဤထောက်ပံ့ကြပါကုံဤထောက်ပံ့ကြပါကုံဤစကိုင်းတောင်ရို့မြောက်ပိုင်းစကိုင်းတောင်ရို့မြောက်ပိုင်းရှင်သီဝလိရှင်သီဝလိတောရာကျောင်း၌တောရာကျောင်း၌တိထားလျက်ရှိသောတိထားလျက်ရှိသောဓမ္မစီရီတော်ဓမ္မစီရီတော်တဆူအတွက်တဆူအတွက်တတိယအချိန်အပြင်เสด็จจัตโตพุทธุงวยโตโกเลนิพพานหีมานิพพานหีมาสุรัญญะภากุงอิสุรัญญะภากุงอิရှင်เทวลิရှင်เทวลิต่อยาจ้องไนต่อยาจ้องต้นหลอมีผิดต้อต้นหลอมีผิดต้อจีตนคาลองญีด้วยโกเลจีตนคาลองญีด้วยโกเลต้องจัตโตพุทธุงวยโตโกพุทธุงวยโตโกนิพพานหีมานิพพานหีมาสุรัญญะภากุงอินိုင်အာဂရာတောက်ရည်တန်းများကိုလည်းနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်သူရညာဘာကုန်ဤသူရညာဘာကုန်ဤရတော်ရှင်သူမြတ်အားဓမ္မပူဇာအဖြစ်နှစ်သိမ့်ကျန်တဲ့ခြုံတဲ့ဆောင်ကို၎င်းခြုံတဲ့ဆောင်ကို၎င်းသူညာနေတာအားဓမ္မပူဇာအဖြစ်တသိမ့်ကျန်တဲ့ခြုံတဲ့ဆောင်ကို၎င်းနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်သူရညာဘာကုန်ဤသူရညာဘာကုန်ဤမမြတ်များထွေမမြတ်များထွေမရတော်ရှင်သူမြတ်ဤသမဘူဇာအဖြစ်သမဘူဇာ၅ဆောင်ကြတော့၅ဆောင်ကြတော့နဝကမ္မတို့ကိုနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်သူရညာဘာကုန်ဤသူရညာဘာကုန်ဤကိုထက်ဝေဖြူကိုထက်ဝေဖြူမတ်နွယ်နီအောင်စံမတ်နွယ်နီအောင်စံတပိုင်ထက်ဆုံးသင်္ခရာဆုံးန
นะอาราตอยตันนะอาราตอยตันมีตาสุมะมีตาสุมะยารอจินตุญญะอิมีตาสุมะธรรมบูชาภิธรรมบูชาภิมหาทองจะมหาทองจะปุญญาเนนะอิปุญญาเนนะอิธรรมบูชาภิธรรมบูชาภิมหาทองจะตอมหาทองจะตอนวกรรมารุโกนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิเมยวาเมยวาภูเมอัง ดอยเวนดอยเวนโกเวนเชิงโกเวนเชิงมาไคไคมีตาสุโรมะมีตาสุโรมะเพียโอเวนเพียโอเวนชวนซานอตะไบงูชวนซานอตะไบงูนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิอุเยเมเยเมดอกินเลมีตาสุโรมะมีตาสุโรมะยารอจินตุญญะอิยารอจินตุญญะธรรมบูชาภิธรรมบูชาภิตองตองจัตโต นวกรรมารุโกนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิเมตติลิเป็นสุยะเมตติลิเป็นสุยะพุทธิหลายพุทธิหลายดอเอหน่วยดอเอหน่วยมีตาสุมะมีตาสุมะยารอจินตุญญะอิยารอจินตุญญะธรรมบูชาภิธรรมบูชาภิตองตองจัตโตนวกรรมารุโกนิพพานยีมันนิพพานยีมันอุระญะภาคงอิ ธรรมเสรีรอธรรมเสรีรอเจสุโกเจสุโกเสอุสะหลุระญาโตเจสุสะหลุระญาโตอุเอตมิมาเอตังตมิมาเอตังมีตาสุมะมีตาสุมะดุติยะอัจฉิงอาภิญดุติยะอัจฉิงอาภิณเตยจะเตยจะยารอจินตุญญะอิยารอจินตุญญะอิธรรมบูชาภิธรรมบูชาภิมหาทองจะมหาทองจะดอชวนยีดอชวนยีตมิมัตตินติน มันเน้นเน้นเด่นโน้มมาดุริยาเจียงอาภิญดุริยาเจียงอาภิญตะเถิงงาทองจะตะเถิงงาทองจะภูมิญโนยภูมิญโนยดอชวยโมดอชวยโมญาตระนาบวยยงญาตระนาบวยยงยวาสินมะยวาสินมะดุริยาเจียงอาภิญดุริยาเจียงอาภิญตะเถิงงาทองจะตะเถิงงาทองจะยารอจินตุญญะอิยารอจินตุญญะอิธรรมบูชาภิธรรมบูชาภิมหาทองจะ ผู้อ่องชูดอนหน่วยมีตาสุมะมีตาสุมะดุติยะเจียงอาภิญดุติยะเจียงอาภิญตะเถิงงาทองจะตะเถิงงาทองจะผู้โบตันผู้โบตันดอสันหีดอสันหีตะมิมาเอเมียนไคตะมิมาเอเมียนไคมีตาสุมะมีตาสุมะดุติยะเจียงอาภิญดุติยะเจียงอาภิญตะเถิงงาทองจะตะเถิงงาทองจะผู้ติ่นเพดอเสตินมีตาสุมะดุติยะเจียงอาภิญ ตะเถิงงาทองจะตะเถิงงาทองจะโกเมตัญชวยโกเมตัญชวยมัลเลเลโมมัลเลเลโมตะเมนตุตะตะเมนตุตะมีตาสุมะมีตาสุมะดุติยะเจียงอาภิญดุติยะเจียงอาภิญตะเถิงงาทองจะต้องตะเถิงงาทองจะต้องพุทธเมรุโกพุทธเมรุโกนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิตัตตาปันตองยะตัตตาปันตองยะกะบาลงเอเสรี เดียนายโยกีเนี่ยพ่อแม่ญาติโยกีเนี่ยพ่อแม่ญาติโยจินตุญญะอิญาติโยจินตุญญะธรรมบูชาภิธรรมบูชาภิคนละต้องจะต้องนวกรรมารุโกนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิอะเมียก้าวหมู่อภิภิธรรมบูชาภิธรรมเสรีรอด้วยธรรมเสรีรอด้วยโกต้องจะโกต้องจะญาติโยจินตุญญะอิ ธรรมบูชาภิธรรมบูชาภิคนละต้องต้องจะต้องนวกรรมารุโกนวกรรมารุโกนิพพานยีมันนิพพานยีมันอุระญะภาคงอิอุระญะภาคงอิสิงพยาสิงพยาอีกุโตตะเณรุอิอีกุโตตะเณรุอิอภุภากะโกอภุภากะโกตรงเสร็จตะบงไนตรงเสร็จตะบงไนกินลีจะกงโตกินลีจะกงโตเวเนยะเวเนยะทุกขิตะ โลกีตะโลกีตะตัตวะบ้องหนูอาตัตวะบ้องหนูอาอะเมียอะเมียอะเมียเวเวงะจะบากงอิเวเวงะจะบากงอิอะเมียยาจาล้วยยาจาล้วยโกไส้นะพยาโกไส้นะพยาจ้ำมาจ้ำมาฉันตาจะดีฉันตาจะดีเจจะบาดีดอบาดีดอกุโต
Tadu, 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 Kudo. Tadu, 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 Kudo. Tadu, Tadu, Tadu. Yen Nya Kudu Shin Nanya Dako Arundo Yogi Pandura Gaon Re Chanya Mama Chanya Tadane Tana Rindya Tisadiya Vipadana Lu Adho Mujigo Mimiru Go Mimiru Ape Liva Vima Lungwa Seiya Titeng Sada Dabo Tuta Yue Chuzami Kodi Kodi Adho Nanya Vazi